ซีซั่นเดียวเนี่ยใครเสียจะเสียหมองสูงนี้ก็ว่าพอจะไม่เห็นหน้ามาซีซั่นนี้เนี่ยใครเสียอ่อนเด้งอ่ะนี่ดูเนี่ยนี่ละละตาซาเปซวยก้องเด่นเนี่ยซาเปยี่หยาเหมียวขอจ้ามาสิบาเลยซาเปยเนี่ยรู้ดูเนี่ยเนี่ยเสียอ่อนเนี่ยต้องเลี้ยงซาดิสิดีบีบาเหมียก็รอ แต่ที่นี่มองเนี่ยก็สวยจริงๆที่จะไปยามวันตะกุดมองเลยยังก็เลยแต่ที่เดียวที่ตะกุดรู้จีเนี่ยมาจากท่านนั้นมาเด็กชอบกีฬาพี่มุ่งทางเดียวที่ไปเดี๋ยวนี้ประมาณตรงนี้ก็เลยสาวก็ร้องของกูยังอาจจะชิบุนี่มีแล้วอยากวันนี้มันก็เดินมาปาร์กเกอร์เลยเดี๋ยวจะ เตะทองพ่อเป็ดสิงห์สุดเลยกูวิ่งตามมาที่บ้านของกูอยากคุณจะจะคุณนี่ก็ซาลูซาบีตามมาเนี่ยซาบีทบอดีอันเนี่ยซาบีวิบานีเนี่ยกูเส้นใจยีตาลาเกดูชิดลูไอ้ใจสู้วิจูดูมีอาการอะไรเลยแต่เป็นแบบนี้เตะบูล่ะแต่เป็นดูมาตาวนี่ยีตาเกล ตอนนี้ก็เอาเด้นซาบีลูจังเนน่าเอาเด้นซาบีรามูเอาเด้นซาบีสามูเอาเด้นสุดเลยซาเร่จะได้กับเชียงยาวูทางเดียดเลยเว้ยซาบีโลกมาโรตินสู้กูจะมาเปลี่ยนเยลูอดีมาพี่ยีราเยโกนีดูดีเลยที่นี่จะเป็นที่บ้านเชียงนี้ก็เนี่ย ยี่นี่ซาบีกองที่สิซาบีเมนูดูยาวกูซาบีนี่อย่างเนี้ยพอเดียวปีไปยังปีต่อตัวตั้งใจไปอย่างเนี้ยเหรออะไรลูกซาบีพอเดียวเว้ยใส่ใจเนี่ยพี่เอาที่ลูกปีเนี่ยเสียใจวันที่อันดับไปบุกุรีอาตัวอะไรเป็นกันกูยิบบังบุปีเนี่ยบุกุรีอยู่ที่ลูกจีมาเลย ไอ้เนี่ยผมยืนดูจนาอ่ะรอดีมาชีเอซาบีเนี่ยปัจจุบันยูดูดูปอดอดอดสิมเนี่ยตัวลุงลุงอยู่หัวจิ้มจิ้มบางอย่างเนี่ยนะครับแต่เราไม่เห็นหรอกไม่รู้ใครจะไปรู้ปัญหาแต่เราได้ยินเรื่องที่เนี่ยสุดว่าพี่พี่อยู่ตรงนี้ฮะโกงกว่าบางทีซาบีก็ไอ้เรื่องยูยูสิมาพี่ทำกว่าโอเค ตัวบ้ามากตัวเจ้าจงจิ้งตัวบ้ามากคงชีวมือตัวเจ้าบ้ามาเยี่ยงเจ้าบ่มือแล้วก็ลุกขึ้นมาหนีนั่งอยู่อยู่ท่าเดียวดูอยู่หมดไอ้ที่อยู่เดียวจะมาเจอที่ไหนหรือว่าจะชิบะน่ารู้ว่าจะน่าดีไม่รู้ตาบีพอเบี้ยวไปดูว่าขับขับไปได้ยังไงจะน่าล้นจะน่านี่แกจะมาวิ่งไปเลย จนนอนนี่แกจะมาวิ่งเท้าจนนอนล้มอ่ะนี่แหละจะเท้าใหญ่ๆมาขี้หรอจนนอนไอ้เจ้ามาโปรเจกต์นี่แกอ่ะเออเอาเนื้อเอาเนื้อเอาเนื้อมาเลยเท้าเนื้อเอาเนื้อขี้เท้าเนี่ยก็เท้านี้ขี้เท้าหน้ามาวิ่งเท้าแล้วก็เท้านี้เท้าแล้วก็ปีเท้าแล้วก็ปีเท้าตัวจนนอนลีรองซะเท้าลีรองมาซะอะไรเงี้ย ไอ้ลุงนี่ก็เราเลี้ยงที่เราลุงเจ้าดูลุงที่นี่เองไอ้เราจะมาที่นี่ที่ไรจะเข้าเส้นอ่ะจะมีดวงเงี้ยเนี่ยจะมียาตาตาบีมาที่บ้านจะมีดวงเงี้ยจะมาโกยอะไรโกยอะไรมาลุงเงี้ยเราจะมาปูซาเปิดที่เจ้าเนี่ยที่บ้านลุงเงี้ยเราไปจากปูซาเปิดเลยลุงจีเรียกูมาอยู่ที่ลุงละมาคุปปะอยู่ที่บ้าน ตัวลุงเรียกว่าผู้จับไปบ้านลุงจีสุรากาจีบ้านไอ้รอไอ้จีบ้านเนี่ยเขาจะรอตัวเล็กๆสี่ยาร์รอจีบ้านเนี่ยตัวเล็กๆนั่นก็บุกมาดีมาตัวมโหฬารเขาจะลุงเรียกว่าผู้จับไปอ่ะล่ะลุงจีสุรากา
Now, you are going to do it. You are going to do it. Do you do that? You know what? I'm not going to do it. You can't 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 do အဲ့ဒါကိုသွားပြီးအောင်မင်းကအဆုံးမပေးပြီးတော့ရှင်ဖလားကိုငွေနာပုတ်တယ်လို့ရှင်ဖလားကိုငွေနာပုတ်တယ်လို့ရှိပဲရှင်နာမှာပေါ့အဲ့ဒါကြောင့်ကျွန်တော်ပြောတာပါနောက်ပြီးတော့လေမာသာမာကြီးဘယ်လိုလဲအသက်50ရှိလို့မလေးမာဘာသာဆက်မလေးမာတော့အဲ့ဒါလဲပါတယ်ပေါ့ခင်ဗျာ အဲ့ဒါကြောင့်လူကြီးတွေကိုပြောပြီးတော့ကျွန်တော်လူငယ်တွေကိုပြောရပါတယ်လူငယ်တွေကိုဘာကြောင့်ကျွန်တော်ပြောရလဲဆိုတော့ချစ်တာလဲပါတယ်ယူသီလာလဲပါတယ်နောက်တစ်ခုကကြောက်တာလဲပါပါတယ်ဘာကြောင့်လဲလို့ဆိုတော့ကျွန်တော်တို့တွေကဘုရားရှင်မှာသွားပြီးတော့မာလကာသီတစ်လုံးနဲ့ရေနှစ်ဖက်ချတယ်ပြီးတောင်းလိုက်တဲ့သူကနေရာလောက်ရှိဘုရားတောင်းမှာအားနာကိုကောင်းမှာ အဘိနေရအဘိနေရမမေရဖေရကျေးဇူးတော်အဆုံးဂုဏ်တော်အနန္တနဲ့ကျေးဇူးတော်ဥတော်များစွာဗျာဤကဲ့သို့မလကာသီတစ်လုံးနဲ့ရေတစ်ဖက်ကိုလွှတ်ရတဲ့အတွက်ကြောင့်အသက်ရှင်ခြင်းအစင်လာခြင်းညာမြညာခြင်းဘိုးတော်အားတော်ကြီးနဲ့ပြည်စုံပြီးဖြစ်ပြီးအိမ်မှာလည်းကြီးကြီးပြည်ပြည်တွေအထက်ဆက်အောက်ဆက်ပြည်စုံပြီးတကားလားမပြီးသေးဘူးဟုတ်လားဆက်လာဦးပါအဲ့ဒီမှာချိန်ဆုံးကဘာပါလာလဲဆိုတော့အသက်ရှင
အပိုက်စီခြင်းပဲလို့ခက်နေတဲ့ကိစ္စမအိုခြင်းနဲ့ကိစ္စအပိုက်စီခြင်းနဲ့မအိုခြင်းဘူးဆိုတော့လေဒေါသကြီးမှာတစ်ခုမပြီးရင်တစ်ခုမရတဲ့လူဘဝအပိုက်စီခြင်းပိုရတယ်မအိုခြင်းအစောကြီးပြီဟုတ်ကနေသေးတယ်မအိုတော့အဲ့တော့တခုမပေးရင်တခုမရတဲ့လူဘဝကိုကြိုက်တာတခုကိုလိုချင်ကိုမကြိုက်တာတခုတွဲပြီးလက်ခံဘာနဲ့ခတ်စင်ရင်ဒီလိုလဲဆိုတော့သမောင်းမှန်နဲ့ခတ်သူသမောင်းမှလည်းဒီလိုပဲဟုတ်လားရှင်ဝါဆက်ပြလို့ရင်လို့ချင်းအချီအသွေးနှလုံးယူသွားအဲ့တော့သမာဝါမကိုဘယ်တော့မှသွားအပြစ်မတင်နဲ့ဘဝကိုတရားပြပြီးတော့တန်ဝင်ရရအောင်လုပ်နေနေတဲ့အဲ့လိုဌာနကြီးဖြစ်နေကျွန်တော်ကတော့ကျေးဇူးတင်ရအဲ့ဒီတော့ကကျွန်တော်ပြန်ပြောချင်တာကအသက်ရှိခြင်းနဲ့မဟုတ်ခြင်းဘူးသူတို့မရဘူးအသက်ရှိခြင်းကိုရတယ်ကိုရပါဖြစ်လို့ဆိုဒီအရေးတစ်ချက်ကိုတော့မင်းပြောဦးတဲ့စကားလေးသွားသတိရ။ကိုမင်းမစွမ်းဆိုတာဟုတ်တယ်ကွာ။ကိုရင်မင်းမစွမ်းတော့ဘူး။အဲဒါကျွန်တော်တို့ကလည်းဒီနေ့ကိုရမှာကိုတဲ့ခါကျကျွန်တော်တို့မစွမ်းတော့ဘူး။ကျွန်တော်တို့မစွမ်းတော့ဘူး။သူစွမ်းလာမလား။ကောင်းလေးတွေစွမ်းလာလိမ့်မယ်။ကောင်းမလေးတွေစွမ်းလာလိမ့်မယ်။အဲဒါဒီကောင်းလေးတွေဒီကောင်းမလေးတွေမတော်စားများမိုက်သွားလို့ရှင်ဖြင့်ငါဘဝနေဝင်ခြင်းဒီသမှုစုတော့ဝင်ရမှာပါလားကျွန်တော်ကြောက်တာဒါကြောင့်ကောင်းလေးတွေကိုကျွန်တော်ဦးစားပေးပြောရတယ်ကောင်းမလေးတွေကိုဦးစားပေးပြောရတယ်ကျွန်တော်ကကျွန်တော်လည်းပြန်ပြန်စဉ်းစားကြည့်တဲ့ခါကျတော့ကိုယ့်ဘဝကိုပြန်ရမယ်ဒိဋ္ဌိတွေ့လိုက်တဲ့ခါကျသတိရဟာဒီလိုပါလားဒါမဲ့သတိရတော့ကျွန်တော်ဘဝကိုဟုတ်လားခဏရခွေးရတယ်လို့လုံးပါပါတယ်ဟုတ်လားအဲ့တော့ဘာဖြစ်လာတော့ပုံမသတိရတော့ဥပုံသတိရပေါ့ပုံမသတိရတာဟုတ်ဟာကျွန်တော်ဆိုလို့ရှိရင်ကျွန်တော်ကကျွန်တော်ဟလာအောင်သိဘဝင်တစ်လုံးနဲ့နေတာတာရေးပြလောကမှာဆိုရင်မာနာကြီးရဲ့ဘာညာနဲ့ကျွန်တော်ပြောခံရပါတယ်ဟုတ်လားဟုတ်ပါတယ်ကျွန်တော်နည်းနည်းမာနာကြီးကျွန်တော်ကတခါလေးကဘဝအောင်သိကပညာတတ်မာနာကြီးကျွန်တော်တခါလေးကစိတ်ဒေါသနဲ့ထောင်းနေဆိုတာဟဲ့ပါဒီလက်တော့ဘယ်ခွေးတော်လားမဝင်နိုင်တယ်ကွာ။ဟဲ့ရက်ပနိုင်ဘယ်ကောင်ဆိုပါနဲ့ကွာ။ငါကြိုးစားရတဲ့ပညာလေးတော့ငါကအဲ့ဒါမာနာမကြည့်အောင်တော့မစ်ချီအောင်ငါလာဝင်နေရမှာ။ဟုတ်လား။
ပြင်ရတဲ့ဆိုပြင်ရတဲ့မာနာရှိရမှာပေါ့ကိုယ်ပြင်ရကိုတမူထားအဲ့လိုဆိုရင်ကြောက်ကိုမတတ်နဲ့ဆရာအဲ့ဒါပြောတာအဲ့လိုထားပါတော့အဲ့ဒီလိုပြင်ရတဲ့မာနာနဲ့သွဲပါနေတဲ့အောင်ရင်းမဟာဝိဇ္ဇာမှာဂုံတုနဲ့အောင်နဲ့အဆင့်ကြီးတော့ခဲ့မှာမြင်းကြောင်တော့မှု အဲ့လိုမကြွားတော့ဘူးလားမောင်ရုံကြွားတယ်နော်အဲ့လိုနေခဲ့တဲ့ကောင်းတော့အဲ့ဒီအိမ်မှာနေတဲ့ခါမှာအောင်သိကြိုက်တဲ့ရှင်ကိုသူမေးပါဖြစ်ပြီအဲ့လိုဒီဒီမီလားကြောက်နေငါဝိဇ္ဇာကြီးပဲအဲ့လိုနဲ့နေလာရတဲ့ကခလေးကြီးကြိုက်တဲ့ရှင်လိုက်စားဒါပေါ့အောင်သိတော်စားကြီးအဲ့လိုနေခဲ့တော့ကခလေးကြီးက၅နှစ်၆နှစ်ပုံနဲ့ရှင်းနေရောက်လာတဲ့ခါကဒီမောင်ကြီးကျွန်တော်မသားညီမဟုတ်ကြ
ကျွန်တော်အိမ်ကခက်ချင်းချင်းလေးပါတော်တော်လေးပြင်မှာကျွန်တော်ဒီရမိတ်ဆွေများသူရောက်ဘူးကြပါတယ်အခုမှကျွန်တော်အိမ်ပြင်းဆောက်ထားပါတော့အဲ့ဒီအိမ်ခက်ချင်းချင်းလေးမှာအဲ့ကားလေးပဲရှင်ကျွန်တော်အဲ့ဒီပါမဲစာဖတ်ဒါကြီးလေးအိုက်ခဲ့ပဲကျွန်တော်ရည်ရတယ်ဧည့်သည်လားဒီမှာပဲတွေ့ရအဲ့တော့ကျွန်တော်စာဖတ်နေဆိုလို့ရှင်ခလေးငယ်ငယ်တော့ကဖော့တယ်ကျွန်တော်မိမခက်ငေါ့တည်တာထောင်လေး
ဟုတ်လားအဲ့လိုနေတာကနေတော့နောက်ကြတော့ကျွန်တော်သမီးအကြီးဆုံးကတက်တူရောက်တာရောက်တာခါကျသူ့တငယ်ချင်းတွေလာပြီးတော့လာတဲ့ခါကျဟာနေနေဘာမှမရဘူးခင်ဗျားတို့ပြီးတဲ့နေမင်းလေးတွေဆိုတာလေဝင်းလာလိုက်ရင်ဟိုဒါသမီးနဲ့ဒီလိုလေးဟိုလိုလေးဘာတွေမှမလုပ်ဘူးအင်းကြီးကလည်းဘာလို့လဲအင်းကြီးလိုလိုဘာလို့လိုလိုက်ပါအဲ့ဒီကြားထဲမှာလက်ကပဲနေအားထွက်လာမှမသိဘူး အဲ့ဒီပြီးတော့ကျုပ်ကလည်းဘာလို့မှမသိဘူးဒီကနေစာအုပ်ရိတ်ခိုင်ပြီးကြည့်တယ်ဟဲ့အဲသူတို့ကလည်းပြားတော့ပါလားဝါတော့ပါလားဘာညာပါခင်ဗျားတို့သိရတယ်ဗျာမင်းကလေးတွေဆိုတာကိုကြီးတွေ့လိုက်လို့ရှင်ခင်ဗျားနားထောင်နေလို့မရှိဘူးအကုန်ပြောနေတယ်ဟုတ်လားအဲ့ဒီဘော်ဒီ talking nobody listening but throw away အဲ့ဒီမှာဒါကကျွန်တော်ကြောက်မှစားသင်းနေဘာလို့လဲဆိုတော့ကောင်းလေးတွေစကားများကျွန်တော်ဟောက်ပြတာ မင်းလေးစကားများလေးဒီကျွန်တော်ခလာခွင့်လို့ထားတယ်။ဘာလို့လဲဆိုတော့သူကယောဂ။အဲ့တော့မင်းလေးများမှာတတော်မဆိုစကားများနေရမှာ။တနေ့လုံးမှာတလပဲစကားနေတယ်။ဘယ်လာလဲဆိုတော့ဖေဖော်ဝါရီလ။ဘာကြောင့်လဲဆိုတော့28ရက်တည်းရှိ။အဲ့ဒါတော့မှအပြိုးသမီးတို့ကြီးတရားလုံးကမကျေနပ်လို့ဆိုတော့လေးနှစ်ကြီးကျေးတိုးပြီး29ရက်စကားများနေ။ ကျွန်တော်ကအဲ့ဒီမှာကျွန်တော်သမီးရဲ့ငွေကြီးတွေပဲဝင်လာဟာသူတို့ကလာပြားတို့ကလာဝါတို့ကဘာညာဘာညာဆွဲတော့ကျုပ်ကလည်းဘာလို့မှမသိကြည့်ဘူးအဲ့ဒီမှာမေးဖြစ်တဲ့သူကဆွဲတယ်ကျွန်တော်မိမှာဆွဲလာပြီဟဲ့သမီးတို့ဝင်လေးဓာတ်လာလားဟဲ့သမီးမောင်မောင်ကြီးရင်းငွေကြီးလာတဲ့ဟိတ်လားကဲကိုအောင်တဲ့တနည်းအားသွားစာဖတ်ဆောင်ပါဆိုဟုတ်ပါစာအုပ်လေးကန်ပြီးကိုချောက်ကိုချောင်းနဲ့
ये नो हाथ रोज़ जनो तकाली ये खनरू कौफा दागो बुकियां दरी जाएगी तो रात दिया क्या वो कौन है नो क्या लूजी लिया दिया वो मजा है मुझे ओ मार दुआ रो जनो ए लारे ए बे लारे दुआ रो फिर ए बे लारे वो आउंगे मिसी उलाए आजी बारे ठहर मार फिर ए बे Wang ni mesti ulai, dah boh. Wang ni mana boh? Wang ni mesti ulai, wang ni mesti ulai. Di luar apa aje? Aku nak jalan. Beri mesti nak demi jadi mana jauh jamak. Siapa dah mahu tu jalan? Ini yang jadi cerita ni. Demi ye, ni dah lah. Ha? Jawa Bobby ni. Alah, jalan apa? Uli, jangan ho. Wang ni mana tu jalan? Ini, aku nak demi ulai. Mereka ni dah jadi cerita ni. Lari mana? Ha? Jawa Bobby ni. ตะพี่เนี่ยสู้ขอได้ไอ้เนี่ยมาล่ะเนี่ยแล้วไปสู้ได้สู้ขอได้ไอ้เนี่ยตรงนั้นน่ะมาหมดนะล่ะตรงนั้นเราคิดออกมาลาเลยมั้ยโอ้สังฆานี่นิดๆใจใจสู้ไอ้เนี่ยลาเลยมั้ย
်ဖေးပြီအဲဘူအောင်နေမရှိဘူးလားဘာလို့ဒါလဲအဲမောင်ဖေးပြင်းပဲလည်းပဲဘီယာတော့ဖောက်တော့ရပြီရှင်နဲ့ဟုတ်လားအဲ့လိုရှိတော့မှာကျွန်တော်ပြောရင်လားကြိုက်ပြီးဖြစ်စေမကြိုက်ပြီးဖြစ်စေသူတို့လက်ထဲကျွန်တော်ရောက်လာဗမာပြည်ရောကြိုက်ကြိုက်မကြိုက်ကြိုက်လူငယ်တွေရဲ့လက်ထဲကျွန်တော်ဘဝအားရတယ်အဲ့ဒီအချိန်ကမှလူငယ်တွေကအသုံးမကျလို့ချင်းအောင်သိဘဝကြီးသွားပြီပို့လို့ပို့မင်းမဆန်းပို့တော့မင်းမဆန်းနိုင်ဘူးကွာဆိုတဲ့သဘောမျိုးမဆန်းနိုင်ရင်ကျွန်တော်သူကဆန်းနိုင်တယ်အဲ့တော့ဒီကလေးလေးမိုက်သွားမှကျွန်တော်သိဆိုရင်ဒါကြောင့်သူ့ကိုဦးတည်ပြီးပြောတာတော့ပြီမိုက်တော့ပါပြီတို့ဥပ္ပဝူကဘိုးတော်ဗျာမေးတယ်လူလိုက်ကကြောက်ကြောက်တောင်းတယ်ကြောက်ကြောက်တောင်းတယ်ပြောခဏခဏလူမိုက်ဆိုကြောက်ကြောက်တောင်းတယ်ကြောက်ဘိုးကပြောတယ်ဟဲ့ပါပေါ်ဦးတယ်ဆရာမင်းငါနဲ့လူမိုက်ကလူကြောက်ကျွန်တော်မျိုးလူမိုက်ကြောက်ဟဲ့မင်းကငါချက်ချင်းတတ်နေကိုတော်တတ်တာစဉ်းစားကြတယ်ဘိုးကစဉ်းစားတာမဟုတ်ဘူးသားလို့အဲ့လိုပဲမိုက်လာပြီးတွေ့တဲ့ခါကျဒါမဟုတ်တော့အဲ့တော့ကျွန်တော်ကလူငယ်တွေကိုဗါရီပြောချင်တယ်ဆိုတော့ကျွန်တော်တို့အသုံးမကျခဲ့တာကျွန်တော်အသုံးမကျခဲ့တာကျွန်တော်ကုန်ပြောမယ်ဟလာကောင်းလေးကြီးကောင်းမလေးကြီးမှတ်ထားလူနေမှာတော့ညီပြီမှာသူတစ်ပါးရဲ့အမှားကြီးစဉ်းစားစားဦးလူမိုက်တော့ညီပြီမှာကိုယ်တိုင်မှားမှစဉ်းစားစားရပုံရိပ်မိုက်မဲသောသူတို့ကကိုယ်တိုင်မှားပါလျက်နေမယ်စဉ်းစားစားမြူလိုက်ကြကုန်မှတ်ထားအဲ့တော့ငါတို့အမှားကြီးပြန်ပြောမှာဟုတ်တယ်အခုပြောတဲ့အချိန်မှာကျွန်တော်အပြေတော့ပါပြီတော့ဟောဆိုကျွန်တော်ဖေကတို့မှစီရောဥစ္စာကျွန်တော်ပြောတဲ့အချိန်တို့ပါပါမတတ်နိုင်ဘူးပြောရမှာအပြေဦးကျွန်တော်ရှိတာယူသေးတာပေါ့တမန်ကြီးညူတာပေါ့ဒါမှသမိုင်းကြောင်ပြောပြီးသူချက်ပြောရတာသမိုင်းကြောင်ကိုပြောတဲ့အခါမှာဒဇုံပြောက်ကိုအာနာနေလို့ရှိရင်အနာဂတ်ကိုသစ္စာဖောက်ရင်ရောက်ကျွန်တော်လူငယ်တွေကိုသစ္စာမပေါက်ချင်လို့ဒီစကားတွေကျွန်တော်ပြောမှာ။ကောင်းပြီ။အဲ့တော့လူငယ်တွေကိုကျွန်တော်ဘယ်ဟာကြောင့်ဒါတွေဆက်ပြောရလဲဆိုတာပြောအောင်။ခုနကဦးစားပေးတာဘာကြောင့်လူငယ်တွေဦးစားပေးတယ်ဆိုတာပြီးပြီ။နောက်တစ်ခုကကျွန်တော်မှသင်္ကန်းစာကြီးတော်တော်ကြီးကြီးလိုက်တယ်။ဩဝါဒကြီးတစ်ခုကျွန်တော်ဟိုမှာအင်မတန်ကျွန်တော်ရင်ထဲကို impact ထုတ်ပါ။နှလုံးထဲကိုနင့်သွားစေတဲ့ဩဝါဒကြီးတစ်ခုပေးလိုက်တယ်။အဲ့ဒါကလေးဆိုကျွန်တော်တို့ရဲ့ဆရာမာမောက်ကဥပိ္ပောင်းတယ်။ဥပိ္ပောင်းတဲ့ကပင်စင်သွားပြီးတော့နှစ်ပေါင်းများစွာကြာပြီမြန်မာနာဌာနမှာဗာမောက္ခဥဝင်ကဗာမောက္ခလာဖြစ်တော့ဥဝင်နဲ့ဆရာတော်ကြီးကနေတော့ကျွန်တော်တို့ပဲကောင်းလေးနှစ်ကောင်ရှိပါတယ်တက်တူမင်းမော်နဲ့ကျွန်တော်နှစ်ယောက်ကအွန်နာကလပ်မှာနှစ်ယောက်ကတည်းကကြောင်းပြေးလို့မရဘူးအဲ့ဒီမှာဆရာကြီးခင်ဗျာကျွန်တော်ဒီကလေးလေးကိုနည်းနည်းဩဝါဒပေးသားမှာတော့လာပြီးတော့ပြီးတော့ဆရာကြီးဥဖေမော်တယ်ကိုကျွန်တော်ကနောက်ဆုံးမိဖြစ်တယ်ကျွန်တော်သင်လိုက်ချင်ရအဲ့ဒါနဲ့ပြီးတော့ကျွန်တော်သူ့ရဲ့ဆံတော့အောင်ပြတာပါပဲဆက်ပါတော့သူပဲအောင်နေပါညာပေါ့ qualify ဖြစ်တဲ့ခေါ်တော့ပေါ့ဗျာပြီးလိုက်တနေ့ကျကျွန်တော်အင်းအလန်မှာလမ်းကြောက်ခရီးဖွဲ့မော်တော့ဒုက္ခချင်းလမ်းကြောက်လာသူကအနေနဲ့သေးသေးချင်းခါပြီးလာစားကျွန်တော်တို့ကိုယ်ကိုယ်ငုံငုံမဟုတ်ဘူးအဲ့မှာကြောက်လာကျွန်တော်ကလည်းဂါရဝပြည့်တယ်နော်ခရီးကလမ်းကြောက်လာပြီးပြီဟုတ်တယ်ပြီးဦးဘယ်လိုလုပ်မလဲမင်းဘယ်ကိုတလောတော့ကမင်းတို့အဲ့မင်းအောင်နေပါပြီခေါ်လာဟာဟုတ်ပါရဲ့ခဲ့အဲ့မင်းကိုမလုပ်ဘူးအဲ့မင်းအောင်နေတော့လေဟုတ်ပါတယ်အတူနဲ့အောင်ပေးပြီသူမင်းတကယ်ပြောတာစိတ်အောင်တယ်စိတ်လည်းချစ်ဖို့ပေါ့စိတ်လည်းချစ်ဖို့ကဘယ်အောင်နေတော့အောင်ပါတယ်ခုမင်းဘာလုပ်နေလို့လဲအဲခဲကြီးကျွန်တော်ဟိုမြန်မာကနေကကြည့်ကြပါစေအေးဓာတ်ကလောက်ရလဲဆိုကျွန်တော်ပြောကြတာပဲလာလာဟိုလောက်ရဆက်ပါတယ်ဆိုကျွန်တော်သုံးလောက်ရတယ်ပေါ့ဘာလောက်ရလဲဓာတ်တကယ်မေးတာသူမသိတော့ဘုံကြီးလို့ရှိပါတယ်ဘာမှမဟုတ်မသိတော့တားလောက်ပါတယ်ခဲကြီးအေးကောက်တော့လဲမင်းနာမည်ဘူးလဲကျွန်တော်နာမည်အောင်သိမှခဲအဲ့ဒါနဲ့မေးတာအခါနဲ့ဆက်လို့ပြီဘယ်တော့မှလည်းဖမ်းမိတာပဲတွေ့တိုင်းမေးတယ်ဗျာမင်းနာမည်ကလည်းဆိုတာတွေ့တိုင်းမေးတာအဲ့တော့ကောင်းလေးတွေမင်းတို့သိခံတကယ်အသိကြီးရဆက်အဲ့ဒါရှိတယ်မေးမှာပဲမတွေ့ရင်နာမည်ကိုမေးပြီးတော့ဘယ်တော့မှမှတ်မိတာပေါ့အဲ့တော့အေးအေးကောင်းတယ်ကောင်းတယ်နေနေခဲကြီးကျွန်တော်ခွင့်ပြုပါပေါ့သူလမ်းကြောက်တာပြတ်မဆိုးလို့ပါအေးအေးတဲ့ဟေးဟေးနေနေတော့မင်းဘယ်သူပါလာမေးထပ်မေးနေတယ်ကျွန်တော်အောင်သိမှာမောင်းနေနေပါသူအမားကဘုံတစ်ခုရှိတယ်ကွာတဲ့ဆရာတဲ့တပည့်ပါဖြစ်တယ်ကွာအဲ့ဒါအဲ့ဒါရှိပါလေကွာတကယ်မိတာသူကြည့်တယ်သကလုံးနေမိချင်းဆရာတဲ့တပည့်လက်ဆောင်ထပ်ပါချင်းအေးတော်တော်ကောင်းတဲ့စကားတော်တော်ကောင်းတဲ့စကားအ
ตัวเองอ่ะเสียได้ตรงเพียงนี้มีเสียได้ตัวนั่นน่ะเสียได้ตัวอยู่ซะอย่างเจ๊ๆมามาจุเสียได้เปลี่ยนเอาตู้นี่บ่หมดครับแต่ตู้เสียได้นะเสียได้ตัวอยู่ซะตัวเองอ่ะเสียได้ตัวมั้ยนึกไม่อ่ะเสียได้ตัวมั้ยนึกไม่อ่ะสุเสียได้ตัวเอลูซิงเก้ซิงเก้ตัวตัวมาชูแมนโปรเซสลูเฟลูโลกอ่ะอย่างนี่บ่มาบ่ครับ ไอ้หรอมองดีเนี่ยมิหาเสียผิดดีเนี่ยมิอ่องเมียนป้องเหยอดเสียผิดจริงเนี่ยกูจะไปกูจะต่ออ่องดีเนี่ยกูจะไปกูจะต่อตัวมาไอ้เสียดิอ่องเมียนป้องเหยอดเสียผิดดิแกกูจะไปได้ป่ะบ่ก้องล่ะลွယ်เลยไม่ทีเน่หนอลွယ်เลยรู้ไม่ทีเน่ไอ้ตุยมัวตุ๊ดๆอ่ะดีโลต้วยดิจ๊ะหาตะมโยจ๋าอีใต้ไม่ตุ๊ดได้เด้อเปียเจ้าเนี่ยตามตุ๊ดอ่ะยาปอกบ่ตุ๊ดได้กูบี้อ่ะนี่ไม่ตุ๊ดได้ ดูไว้ไล่ครับแล้วไอ้โหลซื้อมาไม่รู้ไส้ขึ้นกองนี้นี่ปั่นเนาะกองนี้นี่ตีชะบดีล่ะกองมานี่อเมรีอยู่ย้อนน่ะ ดูโหยเยอะเลยไอ้โหยเยอะโอเคอพ้อนี่เดียวยันเนี่ยเสียเนี่ยอุ้ยเดียวไอ้ตะทีเสียนี่มีซ่ามาจี้หามาท่านไหนมาท่านไหนเนาะใช่มั้ยดีโคยี้มาตะมีลีเดียวเสียตลอดช้อเลยตลอดซ่าดีจุมาเนี่ยไอ้หลุถ้าป้ามาเนี่ยมีได้ตัวมาช่วยฉิชะเลยมาท่านไหนเนาะแล้วก็เจ๊ซัดตาอ่ะมาท่านไหนเนาะมาท่านไหนเนาะไอ้นี่ตรงอ่ะลันดันมิวเนี่ยอุ้ยดีอ่ะเบลูชื่อเลยเสีย ที่จุ้ยเนี่ยประมาณน่ะเนี่ยแหละที่ประมาณน่ะกาละอไตจะประมาณน่ะคือถอดจักอ่ะเออเค้าเนี่ยดีด้วยเปรียบเสมือนถอดจักซ่อมโกยเนี่ยแหละเบลูจำมาไม่ตะมาเนี่ยแหละไม่จำน่ะโกยเนี่ยไม่จำน่ะไอ้นี่มาผิดตรงอ่ะแล้วก็ตะทีโกยเนี่ยบาเจอก้าวมีเนี่ยเค้าเนี่ยดีเลยลงเนี่ยไอ้นี่หลุสุยเองเนี่ยเค้าเนี่ยตะทีโกยเนี่ยไปซะมาไอ้นี่สุยจุ้ยชั่วเลยยักกว่าชั่วเลยอารมณ์ดีด้วย แล้วโหตามมาเนี่ยดิอู้นี่ไปอยู่จริงมั้ยเฮ้อล่ะอัตตะก็เกมมอไซค์ตัวกูก็ใส่จ้องในสักคนนึงดิแกอยู่จริงมั้ยเฮ้อล่ะไอ้เหรอกูอ่ะเนี่ยซื้อมาป่ะไอ้เหรอมันไก่ก้าวมีดิไอ้หลุสุยเองเนี่ยเค้าเนี่ยดิหลุโลออกไปตัวชวยทิ้งหน้าแท้ดิกรีบาไอ้สีปาล่ะไอ้กรีบาไอ้กูซ้นชะเลยตัวจ้ะปัดดิเจมาดิจุ๊บจ๊อกเล็กแค่อเนตะลุอะสิหลุโลแท้มั้ยเค้าเนี่ยตะมีอยู่ไม่ไต่ไอ้ไม่ไต่แค่ขามาดิ ตะเกลุอผู่ปาล่ะลูกจริงตีโหสวยไล่มั้ยอเนปาล่ะลูกจริงเนาะจุ๊ตู่ไปไปกินน่ะล่ะซ้ออ้ายจ้ะแล้วตัวยืนโลไม่อ่ะบ่าวก็50-50ขอเราตู่90กู90ตู่ตู่ไป50อ่ะน่ะพี่ขอกายไอ้ลูกสุรินทาบ่าวก็กำมาเลยเว้ยบ่ตัดไหนเนาะกายจะมาไม่ไหนไอ้มาอู้ยะจับติแกอผู่ตะลุงเนลุงโหไอ้แค่แค่เน้สุดแล้วหันซ้อมไปแล้วมาอำ่ไม่แค่อเนกี่ตะลุงแค่ล่ะอู้ยะอู้ยะลุกกว่ามาเนาะ ดูเนี่ยอะไรที่ไหนโกญิบไปบ้าว่ายีอ่ะไม่โกนหน่อยเนาะไอ้เหรอกายไอ้เหรอกำมาเนี่ยยิ่งขึ้นเลยฮะอเนตะลุคือลงเทียมเอาซะโหอเนตินะลงเสร็จเลยปฐมาเราอเนตะลุคือลงส่วนอยู่90กู90อะกูจ้ะอเนติจะลงได้เหรอกูก็จะ100ลูกไปป้าบ่าตู้มาบ่าเลยกำมานี้ซินล่ะซินเราอยู่ ตุ้ยโตตามมาซื้อมาดิเค้าบล็อกซื้อมาดิต้องกูไปเจ้ติไม่ได้ดิไม่อยากขึ้นมาโตเลยนะล่ะไอ้เดี๋ยวมาเปลี่ยนดิต้องกูไปเจ้ตะเกลอเล้งได้อ่ะอเนกที่นั้นลงแท้บาเลยกูโหโหยะฮ่าอันซอรี่บ่แค่เลยเว้ยกูอ่ะไม่อยากติดเจียวบาเลยไอ้เหรอกอมานี่อ่ะสุสิกะซื้อมาไก่แล้วดิกูเสียกูบาเลยกอมานี่บาเลยกอมานี่ จำมาไม่ได้ครับฮ่าไปไปสรุปว่าตอมมาเนี่ยไอ้เจ้าสิกะอเนตัวอเนตไปป่ามาบ่อยู่ได้อยู่ได้ปิ๊ดตะคาโกบะจ้าเจ้าสิกะโดเรโยบิพั่นกูติดใจซื้อไปได้โยบะนะซอไม่ติดอยู่แล้วจิมาเจ๊ะๆปาละเราไม่ติดอยู่จันทร์เอาที่บ่จันทร์เอาที่ตะบาบ่ติดอยู่แล้วอเนตบ่อเนตสรุปปาบ่าเราซาดิติอยู่บ่ ไอ้เจ้ามาบ่มึงจะเอาเนตเลิกท่าบ่ได้โหบ่ว่าได้เนี่ยเจ้าน่ะบ่บ่
ကောင်းမလေးတယောက်ရေးတယ်တောင်ကြီးရဖြစ်တန်းကလေးမှ
ကျွန်တော်အစာကြီးစားဖို့စာအောင်ကျွန်တော်ထုတ်ပါတယ်စာကြီးစားဖို့များနေတွင်းရင်းရင်းဆိုတော့ကျွန်တော်ထုတ်ပါတယ်အဲ့ဒီမှာလိမ့်စာလေးပါလိမ့်စာလေးပါတော့ကျွန်တော်အိမ်လိမ့်စာလေးရအောင်ခလေးမလေးချစ်ကန်းဆိုတော့ငယ်ငယ်ရှိမှာပေါ့ဗျာသမီးနဲ့စက်လုံးနဲ့ပေါ့အဲ့ရွယ်လေးပေါ့သမီးဟာတဲ့ဒီညဒီယူနာထောင်ပြီးပြီးချင်းဆရာသူစာကြီးလိုက်ပါတယ်ဘာလဲဆိုတော့ ကူလုံးမှာရှစ်တန်းမှာဖတ်ဆွဲရမယ်အဲ့လိုဆိုရင်ကြောင်းလဲပြည့်ပြည့်တယ်နောက်ပြီးတော့သူ့မိပါလဲကိုရှိမယ်ကျိုးစားရပါတယ်ဒါမဲ့ဘူးအတူအကျမဟုတ်ဘူးဆိုတော့ကြောင်းစစ်ဆိုလိုက်တော့သမီးဘာလို့မှမသိတော့ဟောဒါကလေးလေးဖြစ်တာဟုတ်လားသူတို့မှတနာကောမောင်းတင်ထားပြီးတော့မကြည့်နဲ့ကွာဆိုဘာလို့မှမသိဘူးအဲ့တော့ ကျွန်တော်ဘာကြောင့်ဓာတ်တွေကိုပြောရလဲလို့စိတ်ထားကြတယ်။တမိုင်းကြောင့်ကြီးပါကျွန်တော်ကျင်းပြီးတော့စကြမကောင်းလို့ဘုရားကျွန်တော်ဓာတ်တွေပြောပြတာ။ဟောမကြတိမြကျွန်တော်ဒီလိုပဲဆရာဝန်ဆရာဝန်မလေးတွေကိုကျုပ်ကဘာကောင်းလဲဆိုတော့ခဏတော့ဒီကနေ့ကျွန်တော်ကကျုပ်ကကျုပ်ကတက်ကျုပ်ကျွန်းကျုပ်ကကျုပ်ပြန်နားထောင်ပြတော့ကျက် ဟုတ်တယ်ဒါရှိရတာချိန်မှာမှတ်တမ်းကိုတင်ထားပြီးတော့ကျွန်တော်အဲ့ဒီဆရာဝန်ဆရာဝန်မလေးတို့ကျွန်တော်မြန်မာစာသင်ပေးရသူတို့သာမပေါ့ဆရာဝန်လက်မှတ်ရပြန်အမိပြေစာအကုန်ပြီးပြီလားအောက်ဆာရှင်တွေပဲအကုန်ပြီးပြီလားအဲ့ဒါမျိုးသူကမြန်မာစာသင်ပေးရတယ်ဘာကြောင့်သင်ပေးရတာလဲဆိုတော့သူကဟိုဝန်ထမ်းရွေးချယ်လေးကြီးတွေဖွဲ့ကဇာမွဲစုတော့ဖြေရတာပေါ့မြန်မာစာရဲ့အင်္ဂလိပ်စာရ
ကျွန်တော်ကတော့ငါးဆယ်ကျော်ငါးဆယ်ကျော်တရားအဲ့မှာတကယ်လို့ကျောင်းသားကျောက်ကိုငါးဆယ်ဆိုလို့ရှိရင်ဆယ်ယောက်တွေငါးရပေါ့ဗျာနှစ်ဆယ်ဆိုတစ်ထောင်ပေါ့ဗျာအသက်ကြီးရမယ်ကျောင်းကကျောင်းမရိုက်သားဟဲ့လို့ရိုက်သားရန်ကုန်မှာရိုက်သားလို့လားအဲ့လို့လို့တယ်ငါနေပြမှာတနေ့ကြာတော့ကျွန်တော်ကအဲ့ကျောင်းသားသွားတယ်သွားကြတော့ဘယ်နဲ့ဖြစ်လို့ကောင်မလေးတယောက်ကကျွန်တော်ကလည်းကျောင်းသားတ
ไอ้ตัวนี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 ้ตั
Jangan, eh, lewat tu, lewat itu. Kalau kerja mah, mah bila pihok tua. Siapa ni? Tapi siapa? Mesti nak dia kunci. Ini mesti boh apa? Kalau memang dah ni, baris ni macam mana? Siapa ni? Tapi ni dia. Di siapa yang siapa punya dengar ni? Ni tu, jangan kunci. Itu bawa tu. Siapa ni? Tapi kijia pelusi. Siapa awak ni? Siapa ni siapa? Ini apa ni? Nampak sejak tu jalan, cakap ni kau. Ayo, cakap ni. นี่แหละอ่านั้นแต่ตัวเสียรู้ได้จะเอาอยู่นี่แล้วก็พอหมดแล้วนะหมอครับท่านสาจีก็บาบาแล้วอกรู้เสียแล้วอารมณ์มันเสร็จนี่แล้วจ้ะเลยไอ้ห่มมาหมอเอ้าจ้ะตะมี้แต่หมอพูนอะปัญญาเตยอะเสร็จแล้วปัญญาเตยอะแต่ดังเสร็จนี่จ้ะพี่รู้ตะมี้อะเนี่ยไปสั่งกูตั้วไล่ได้ขาจ้ะอธิเมจีเนี่ยทําไมกูไม่ฉิดจ้ะเลยเนี่ยลุงยีซิงเนี่ยอินยีเนี่ยจ้ะเลย พนักเลดี้บาลีเนี่ยด้วยเลดี้บาลีชื่อชิงงานเลดี้บาลีบ่ใช่นะตอกๆเลยกูเนี่ยตาวกูนี่บาลีชื่อชิงงานนี่บาลีอกูลงป่าวให้ชายเลยตะมี้เปลี่ยนซะหน่อยอยู่งวยเป้งขี้กูมาเลยอีกูเราได้หาเออถ้ามาชายเลยสินมาอกูจะเราโหดไอ้ตัวเลี้ยงงานจะเสียกูเลี้ยงงานจะเสียกูยาบ่ลูกตะมี้อ่ะอนุสาวเอาเนาะตางวัดพี่เอาเนาะกูเสียพี่จริงๆยาจังไอ้ตัวยามล่ะไม่ยาล่ะเลยไม่รู้ยาลูกชื่อเนี่ยเลี้ยงงานจะสอชายเลย ตะมี้ลงนี่ลงมาลิงาชอบตรงมาจ้ะเออตะมี้อาชีพเสร็จขึ้นนี่เลยเส้นขี้กงเนี่ยเนี่ยเนี่ยเปลี่ยนไปแล้วใช่เลยงุยรู้ก็เราไม่ไกลเออแล้วตอนนั้นบาเปล่ามาไม่รู้เออเนี่ยตะมี้เอ้ยลูกแกไอ้อุตส่าห์โหลูกนี่แล้วมาเปล่าจ๋าเราบ่เอ้ยลูก อาจารย์เนี่ยจะมาเปล่าไม่เอาแล้วอย่ามาเลยเสียเอ๋ตะมี้สิจะขันซ้ํามิได้เราเปล่าดาบ่เอ้ยเสียมาผีเล่นยาบาเลยอีบาอาจารย์เนี่ยจะเราเปล่าจ๋าบ่เอ้ยถ้าอาจารย์เนี่ยจะเอาเจ้าตาได้ขาจ๋าตรงนี้เดียวบาเลยบ่ตรงมานี่จ้ะสมญาณสมญาณได้ขาจ๋างากว่าก็น้องหาไอ้กองมานี่บ่เอ้ยไอ้กองมาบ่ลาเลียจะน้องหาไอ้กองมาไอ้กองมานี่บาเนี่ยจะน้องไอ้นี่เจอได้จะคลีเล่คลีดิโหไอ้กองมาบ่ฟ้าเลย
ตะเบี้ยขอซอกได้ป่ะล่ะงาตั้วตะไล่ไปตูไม่ไล่ได้เบี้ยกูจ้องแล้วพี่ก็ชูโบเข้าบาเนี่ยเดี๋ยวแม่มันชูค้าอ่ะฮะจะไปรู้เปล่าไอ้ตัวมันเบี้ยกูเลยกว่าโหล่ะจะบาเบี้ยรู้ซะไอ้สุไม่ได้เบี้ยกูเลยตัวเลยจันเนี่ยจองมาดิกูก็วันเช็คเข้ามาดิตีบ่กี้เนี่ยฮะทุบตีแต่ขาซ้ําน่ะเนี่ยอกูโดไล่ป่ะ ไอ้เรามาเนาะรู้ก็ได้อ๋อมิ้นท์ว่าปัญญาตินะกิสสะโหวีรุธะตั้วจักรเนาะกิลีซีด้วยตั้วจักรเนาะมิงลาซีด้วยตั้วจักรกุนซีด้วยตั้วจักรอโชญเนี่ยมิ้นท์ตั้วจักรเนาะปัญญาตินะกิสสะโหวอโชญเนี่ยตั้วจักรมิ้นท์ว่าไอ้ดิโลตะตันเสร็จสิมิ้นท์งวยลิ้นตั้งฉีกุนเนี่ยกิสสะละโหวอโชญเนี่ยไอ้โหลตั้วโหลปัญญาโหไอ้โหลตาจีรันโชบิตั้วจักรกระทั้งคุยิน มิ้นโนโลเสร็จตันเลยเนี่ยมิ้นโนโลงวยลิ้นเนี่ยบอกเนี่ยลิ้นตีชีเนี่ยกระบาดตึกปาร์มีฉิกเลยเสร็จเนี่ยป้อเสียกูไม่ชื่อหรอกไอ้พญาป้อล่ะแกเหรอบายูทวาดเลยต้มมาดอกอ่ะไอ้เนี่ยบายูทวาดเลยถ้ามาอยู่ไม่ทวาดหรอกปู่เราก็ไม่มีที่มาเบราก็อยู่ไม่ทวาดหรอกท้าติดแค่ล่ะกว่า ตูท่าติเกเรตะยาริหาตูเตบ้าโลกูตูไม่ชื่อหรอกนี่ป้องน่ะท่องงาจอดิติบล็อกอ่ะอีตะคูโลกูต้องจ่องเลยโลงาโรมาไม่ชื่อหรอกเนี่ยตู้กูยีซูปิ๊ดซ้นนี่ติบ้านนี่ติแล้วสุข้อมเลียอูล่ะตูเปล่าเลยตะกาดิโดมาปิริตะ3มงสุดแล้วกูแน่ที่แจ่อันมเลียอูล่ะจีซ้ำมาอ๋อไอ้นี่โลมาตั่วดอกพะย้าโหท้าไล่ป่าดอ ဟုတ်လားတောင်းကျေလုံကြီးလေးတခုရှိတဲ့ဥစ္စာသေတော့အလောင်းသွားလိုက်ရတယ်အဲမဲ့လို့မင်းတို့စဉ်းစားဖို့ဟာဘူကျော်အောင်ဆန်းလို့လို့ပုံကိုယ်တွေကမစားဘဲနဲ့သွန့်သွားလို့လောက်လူတွေမှာမသွန့်ဘဲနဲ့စားနေရတာမဟုတ်လားကောင်းပြီစနာဆက်ကြည်ညာပင်နေဆိုတဲ့ကိစ္စဟာမင်းတို့မှသင်ရတဲ့ခင်းနေသလား မင်းတို့အန်နီမယ်အက်ဂျူကေးရှင်းသာမကြောက်ဘူးလားပြိဿံပညာရေးကိုမင်းတို့မသိဘူးလားဟုတ်လားအဖြစ်နေနဲ့လောကပရိချာလို့ခေါ်တဲ့တက်ကြည့်လို့ဒီကောင်တို့မှပညာသင်တာမရှိဘူးအင်းစစ်လို့ခေါ်တဲ့ဗီဇသိနေသွားတယ်ဒါမဲ့လို့နည်းနည်းလေးအဖြစ်မြင်လာတဲ့တက်ဆိုရင်ပညာသင်ရတယ်ကျမရရှိရသွားတဲ့ဆော့ဆော့ဆက်ပြီးတဲ့နောက်ကပြီးပြီးနဲ့ဘာမှမပြောလို့လေးနေအဲ့ရတယ်အဲ့ဒီမှာကျမရဒီဟာသာ ဟိုကမသားနဲ့ဟိုကသားဒီဟာသားအခုလုံးပြည်ကဒီကနေ့ပဲကျွန်တော်မဆက်တော့သွားတယ်တင်းရမှာနားတယ်နော်ကျွန်တော်ဒီငါရိုးလေးချခြင်းတတိပြင်းလာသားနာကျမရကခါဇက်ဆိုကောက်လိုက်တဲ့ကောက်လိုက်ပြီးတော့သူကပြန်ချခြင်းသူမဆောင်ချခြင်းဒါသားရမသားသူအကုန်သိပြီတနည်းအားကကျမရရှေ့ဆက်သွားနောက်ကနေပြီးပြီးနဲ့ဟိုကျဲတကောင်ကနောက်ကကျန်နေတယ်ဩတယ်အဲ့ကြောင့်ဆိုလို့ချင်းကျမရရတက်ကြည့်ဟိုကောင်ဘာပြောနေမှာမဟု
to blast the breeze. ไอ้หรอไอ้นี่ลูกเจ็ดดีมาปัญญาเตียนอะไรลูกเอ้าล่ะอธิบายได้เตียนแล้วตัวมาไอ้ฉิ่งมาซวนเว้ยละเลยบาลูกเลยเจ้ามาอย่าซาวรอดุละอเมจองกูเว้ยละไอ้ก็ไม่รู้ตะกูซ้ําเลยไอ้ฉิ่งมาซวนกูจะเอากูเว้ยหลุนหน้าออกกะอเมจองมานี่ติ๊ดะเจ๊ะมาตาติ๊ดะตุบัวออกชาเปลี่ยนซ่าดะออกตุบัวเนี่ยอะแก่กูทิ้งเนี่ยทิ้งไปอ่ะฮะไอ้นี่แม้อยู่ดิฮะล่ะจองนี้แม้จองมานี้เนี่ยจองจองกองเนี่ยซ้านี้เนี่ย
I must be able to let it. Just let it fall out of the hobby. General, Commando, Fula, you can't matter. Oh, lady. Oh, dear. Oh, God. Because I really look in there. No, who? Tina, maybe. I think they will have to be robbing by Jowman. Mother, Elsa, you need Nikita. Oh, what? I tell my father, Bobby, they do a hora. Secularly, collated, young man, collated. I should only want the government is on a good one. See, I should use Arma to be done. See, Sebu was Arma to be done. I should only Sebu commands British item. Be honest, come and tell me. The great general will tell me. I should be uncounted. Do get in it. Jayan, you know, only you are. Minute, has an argument. Down out on home, a visa who look at the door. That's another God. Home on him, home, a visa, look at it. The great error of the Halley Domi. Well, I don't know. I came up later when you got up. Only you respect. Like Hogan. You know, Mr. Lake, you mean honey. Masama, you mean? I go look at it. Big trouble like it. What big Jesus is? Baba, come here, I came on you, she'll be. I know, come here. Tell my youth, what's ready? Bad, I'm a fool. Bad, what be, I'll be down. Hey, trace handy, madam. Genia, the answer, minimum. Call me. Do not see me. I don't think I'm not too much. Do not see a single one. Ubana, yeah. They don't have a problem. I'm a global, but wherever I tell what I'm a neighbor. Hey, go. We don't need them all. Hey, Genia, the other. Through Emma, hey. Call me. No, me, I'm the other. So I throw the corner. Minu, lunette, listen to what I'm doing. What I hear, do other. Minu, near the other. แต่ตรงไหนมาตรงเนี่ยบัวอ่ะปัญญาได้อยู่งั้นว่าตรงเนี่ยเกรียงกระไรบาเปล่ามาแต่นี่ซะมาลูกอ่ะไตรสันเนี่ยเดียร์กันมาตาก็ไม่ชินแล้วบรูอาจิโหลชินเนี่ยจีนพี่แล้วเปลี่ยนพี่แล้วลุ้นท้วยไหนเนี่ยก็บรูชื่อมาหรอชินแล้วบรูอาจิไม่มีแล้วบรูชื่อไหนตะมีแล้วบรูไม่ชื่อตังเลยงาแล้วเป็นของยีกูไหนหรอไตรสันน่ะดูได้ตาตาเนี่ยยายอยู่กว่า ဟုတ်လားဥမာဆိုရပါတော့ပါတယ်ရှင်ဟာလူကပါအားကြီးတော့ဘယ်လောက်ပြောနေလဲရှင်မမိဘူးဟာဒီနေနဲ့ဘယ်လောက်ပြနေလဲသမေးမမိဘူးရင်ကူတာဘယ်လောက်ပဲကူနေကူနေပြီးကြောင်းတော့ငါတော့မမိဟာလူကစီးလုံးမှုနဲ့နေတဲ့ပါတဲ့နိုင်ငံတော်နဲ့ခေါင်းစီးနဲ့ဘာနဲ့ပါတီနဲ့တိုက်ကြည့်တဲ့နဲ့မဝတာနဲ့ရောက်တာအဲ့လိုစီးစီးလုံးလုံးနေပါပါတယ်လေးမထွားနဲ့ကြားဘူးမမိဘူးကွာဟုတ်လား ပြားတော့ရမယ်နိုင်ငံတော်အစည်းအဝေးကပေါ်သေးသေးမဖြစ်နေလေကြောက်ကြောက်အောင်စီလုံးတာဟုတ်လားပြားတော့ဘာမှမင်းကိုဘက်မှာတကယ်ဝင်းချုံရတဲ့တန်တော်ကြီးတစ်ခုတွေ့တယ်ချက်ချင်းပြန်လာတဲ့ဘိုးတရင်ဘိုးတဲ့ပုံမှာတော့ဟုတ်လားဒီလိုပြန်တန်တော်ကြီးတစ်ခုတွေ့တော့တာဒါတွေတော့မလုပ်ဘူးပေါ့ဟုတ်လားအဲ့လိုတော့မလုပ်ဘူးပေါ့ကြောက်ပြန်လာရတယ်လာလိုက်တော့ကြောက်အောင်ကိုတက်ပါပြီပြန်တကယ်လို့
ada di dalam drain pokok itu. Tahu ni ni, bila bila orang beri tu jauh ni kau ni, eh kau ni dia yang ni nabi, bantal juga yang ni nabi. Siapa dia nabi? Aku awi. Eh jangan mak, kau nak apa? Mak wenyu ye, kau nak apa? Di, jurah kau main, nak apa? Tahu main tu ada ni ane, we curi ngah bantal itu si iwan. Si, ramu lah. Ayo macam mana piari aku, ciri leh ciri ini mah izkan. Aduan. Abia abia abia, lagu apa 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 gue. Kami benda itu jawab lagi, kami benda itu. Eri benda piara mah, piari itu mampu di dua macam. Lurus darah ni naik siapa? Kan? Minua, terusan dek. Kau lom ni ada mana darah sini lar? Ayo mah, berterusan dia betul. Darah itu luma tumbuh ke? Hari tumbuh apa le tu? Ti, jauh jauh siapa jijin? Ni, kau jijin aja. Tu, lapau kanza kanida. Hala, tuangan ni sahaja jawab.
အလားပါကိုခံစားခံရတဲ့နေရာမှာဘယ်တိရစ္ဆာန်မဆိုလူလောက်မခံစားနဲ့လူလောက်မခံကြဘူးဒါတွေပါဒီကားတယ်ပြည့်ပြောတယ်တောင်းမာဒီပါဒီနဲ့ကိုကိုလူလောက်လို့ပြောလို့ပြောတယ်အဲ့ဒီအလားပါကိုတောင်းပါကိုကြားတယ်ဖြားအောင်နေပေါ့လူပြောတဲ့ပေါ့အဲ့လိုပြောတယ်ဒါမှဘတ်တွန်ရစရာဘယ်လိုပြောလဲဆိုတော့အဲ့ဒါယုတ်တိတိမရှိတာဘူးဘာလို့ဆိုကျွန်တော်အဲ့ဒီကားတယ်ချိန်မှာရှိနေတောင်းမာဒီကအမှတ်မရှ
ดาไม่ยิไม่ใช่หรอไม่ติดล่ะติดล่ะดาไปโหเปล่าเลยครูโหเว้ยตะเมียวลงแลออน่ะอาอาเปี้ยงออเดอร์ล่ะติอ่ะเลยเวลาจ้ะดาไม่ยิหรอไม่ติดล่ะติดิดาไม่ไปเลยลาจ้ะฮล่ะไอ้มาว่าดาไปโหเปล่าว่ายิดาปี้เหรอบ่ติติจินะดิเสี่ยวเสี่ยวชวยนี่ก็ต้องดิบาเลยลงซ้าสิดิ ดีตัวบ่ลูกค้าหาดีแต่เนี่ยมาอกโลดิถ้าเอากูพันธุ์นี้เนี่ยสิเนี่ยได้กูบ่ได้แม้ดีก้าวมาตะเบลีอ่ะซะโหเลื้อๆจิ๋วเลื้อๆดิลูกก้าวด่าเลิกน่ะเว้ยสิ้นละจิบาล่ะเบงลีนี่สุด้าสุดาบ่ล่ะดอกกายมาเบตริษานะกูอมวยเนี่ยปะเสดละอลุไม่ชุบฮะ ไปเลยดูอลาดินเลยมาจ้ะอยู่ได้มาอลาดินเนี่ยอู้ยัวเลี้นี่ตองฉิปี้ออหล่ะเอ้ยอ่ะเราอมีบ่บาเลยอมีบ่เลยฉิบ่กวยตัวอมีอลาดินน่ะเบ้ดาดิบ่ไอ้บ่กาวมาเลี้นี่บ่รู้กูบ่ดินเนี่ยอมีมาตะกาแพ้ๆดิชูดิบ่เนี่ยกูก็ไม่รู้ตองดิบ่ฮล่ะเลิกเพิ่นเลิกดิบ่กาวเลี้นี่อ่ะดิเนี่ยมาอั่วเบ้ยกเป็ดสุดบ่ตะกาบ่เป็ดตันไกบ่เป็ดอมีได้เป็ดเป็นไอ้นะมา ไอ้เหรออลาบาวขันซาระเดปานดีได้อลาบาวขันซาระเจซาดีเนี่ยไม่กล้าเลยห้อยมาจิตาเป็นหอเปียวว่าซาจิซันจิกูซี้หัวดิบาเนี่ยคันตั่วจิดิงาเยซอละกูซะตุตัวมากวยอยู่เบเลสดาซี้หัวเลยอกูซี้หัวซะอกูนี่เดจนุถ้าเนี่ยบามาเปียวเลยมวยลายได้ซี้เนี่ยหัวเนี่ยมวยดาจนุละลุงเนี่ยกุนน่ะกว่าลาจาลาจาลาจาดิโอคงน่ะซี้เนี่ยหัวเนี่ยโหฮล่ะ ไอ้ยามบอกไปเนี่ยลับเด็ดเด็ดเด็ดลับตัวตัวไปรอฮัลโหลนั่งรู้ย่อมาเบ้อฮัลโหลไอ้รอตัวสีว่ากูพอลงไม่เอาฮัลโหลเงี้ยเงี้ยได้อะไรดีใจไหมฮัลโหลตะแค่เลื้อยไปรอไอ้เด็กอ่ะบอกว่าดิคลิปชิมแกงอะไรนี่ไปนี่ชาติยันอะไรเด็ดนี่ไปนี่ผมไปจังเลยไปช่วยอะไรก่อนดีริสริสดีริสริสไอ้ตัวไอ้บอกมาดิโรลิลูบุรุษไอ้ย่อไอ้ที่สีเนี่ยวันเนี่ยกูไอ้ละกัน เอริสีเนี่ยวันเนี่ยกูไอ้ละกันไอ้ละเจ้ามึงก็ไม่รู้ดาวเทศีลาดกันมีดาวสีเด็ดกันจ้ะไอ้ก่อนนะรู้ๆๆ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 
ไอ้เหรอเฮ้ยไอ้ฉันเนี่ยไม่รู้ดูว่าตาได้ဥစ္စာမှာအလှအပကိုခံစားရခြင်းခံရခြင်းလက်တစ်ခုကကိုကြည့်တရားကိုကြည့်တရားဘယ်တိစ္ဆာမှာမှမရှိဘူးကြားရကောင်ကသမင်းကောင်ကိုတွေ့ရင်စားရတယ်ဆိုစားလိုက်မှာဩဒီသမင်းမှာယူကိုစားလိုက်ရင်သူ့ကလေးတွေမှာမိတဆိုးဖြစ်ကြရည်ဒါသူ့ကိစ္စမဟုတ်စားလိုက်မှာကိုကြည့်တရားရင်လည်းမရှိဘူးစားလို့ဝရတယ်နော်ပါပြီစားကြည့်တာ ကျွန်တော်ကကြီးဆွဲဆွဲလာသားသားပဲကိုယ်အားဆွဲဆွဲဘာမှတဲ့မရှိတော့ပြီပြီသွားပြီယဒနာလူတစ်မျိုးပဲကိုသားလို့ဝတ်ရတဲ့လူများသားတာမကြိုက်ဘူးညာ
ไอ้น่ะจังโซราบ่โลกายีมาเด้ยีดัดถ่าแลอยู่ตะမျိုးเว้ยโอเคไอ้เจ้าโนตอกได้โหบ่ยีดัดกูใช่นี่ล่ะเว้ยหละคุยโนวาโนคุยอมีนั่นนี่นั่นแม่บ่ยีดัดกูโลกายีมาชื่อตัตวะนี่เด้มายีดัดถ่าแลอยู่ตะမျိုးเว้ยยีเสียก้าวน่ะแลอยู่ตะမျိုးเว้ยกูซ้าโนว่าอย่างนั้นกูยังบ่ซ้าดิติติเจ็ดแต่บ่ไข่ทะไลบ่ได้ชอบตัวจริงนิพพานจองนี่ยောက်ผู้ที่เราจะขึ้นเลยสู่ก็ไม่ใช่ป่ะแต่ว่าเรามาเจอว่านอกกันนี่อยู่ด้วยสึกาพนาวเนี่ยดิมาปอกชัดเอาจักมายื้อเฉยไว้ไม่ใช่จักกูจักงาจักเอามั้ยไม่จักเอามั้ยจนก็ไม่อยากกูฮะล่ะยุทธายาวัฒน์ดีจริงอยู่อ่ะหรอมล่ะมันโดดไม่อยากกูเอาจักกูจักไอ้ขาမျိုးมันตุ้มมายื้อเฉยกว่าไม่ใช่แต่เจ้าตุ้มมากูจริงเสียเปี่ยวกันบ้ามาบ่โดดจนพลาวเนี่ยปอกเสร็จก็จนมายื้อเนี่ยปอกฉินปอกไหนเนี่ยบ่จะบ่ป้องบ่ป้องไว้นี่แหละไอ้นี่ลูกยื้อเฉยกว่าที่ที่บาเนี่ยไอ้ลูกลูกจนดิยกมาတော့ตุ้มจันนันတော့ตุ้มโดมสุรก็บ่รู้มาทุบแค่เลยจ้ะยื้อเฉยกว่าที่เนี่ยไรมากูจริงเสียเปี่ยวล่ะดูมาบ่ล่ะကျွန်တော်ဒီမှာသိရတဲ့ဆရာဆိုတော့အဲ့ဒါကြောင့်ကျွန်တော်ဒီနေ့ရက်ချင်းမွေးလို့ပါတီးလို့အပြည့်ရောက်ဒီကိုချုပ်ပါတယ်ခင်ဗျာဘာညာဘာညာပေါ့ကျွန်တော်ပြောချုပ်ပါတယ်ဒီမှာညမှာကျွန်တော်စားတယ်ညနေအခါနာမှာကျွန်တော်ခါနာပြည်ဆုံးရောက်ဒီညပါတယ်ခင်ဗျာဆိုဒီလေလားလဲကျဒီညမှာတိသူကရွေးချယ်ဝင်ဒီညမှာကိုတိဟုတ်လားဟုတ်လားပရမတ်ကဒီတိုင်းထားတယ်နိုင်တိဒီတိုင်းထားတယ်ခင်နိုင်လေတိမိဟာကြောက်လို့နေမှာဆရာကြီးညမှာညနေကသို့ဒီခိုင်းမကူနဲ့900လောက်တော့ရဟုတ်လားအဲဒီသုံးခုမှာအခါနာမှုဘာကိုရွေးတယ်လဲအဲဒီရွေးခြင်းนี่သူ့ရဲ့ကိုကြီးတရားဆုံးဖြတ်ပြီလူမအဲဒါသိစံနေပါနောက်ဆုံးချက်ကြည့်လို့ပြောတယ်ကျွန်တော်ပြန်နောက်ဆုံးမှပြောတယ်ချက်ကကျိုးကြောင်းပညာကြီးခြင်းခရိစံတွေကမကြည့်မတင်နဲ့ကျိုးကြောင်းပြည်ဆိုင်ကြီးတယ်နော်ခင်ဗျာကြီးတယ်သူတို့လည်းပဲကြီးတာမကြီးတာကြီးတယ်ခွေးတကောင်ကိုဒီနေရာလာတယ်300လောက်ရက်ထားတယ်ဟလာတော့ခင်ဗျာစစ်ခွေးလေးကြီးเจ้าကခွေးတွေကိုရင်းလို့ရှိပိုးအံ့အောင်ကျွန်တော်ကအဲ့မှာမေပြုတ်တဲ့စစ်တက်ကလူမှလုခဲ့တော့စစ်ခွေးလေးကြီးပါလေကျွန်တော်ခဏခဏကြီးရဒီမိုင်းလေးပါလေရှားဆိုမိုင်းဒီမှာ6လုံးမြုပ်ထားတယ်အဲ့ဒီခွေးကိုရှားခဲ့တယ်အမီဒီယန်နဲ့အားရောက်ကြတာပဲရှားပြီးတော့ဒီမှာခွန်သားလေးပါလေမိုင်းရှိတဲ့နေရာကလက်ကလေးနဲ့ဒီလိုလေးချစ်ချစ်ခဲ့တယ်အမဲလေးမိုင်းနေရာမရှိဘူးရှိပါဒီမှာရှိတယ်ပေါ့အဲ့ဒါမိုင်းပေါ်မရှိဘူးအမဲလေးဒါပြီးလဲပြီးတော့ထောက်လုံးလဲပြီးတော့သူကဒီတိုင်းထိုင်ပြီးပြီပေါ့ခွေးကိစ္စပြီးလူကိစ္စဆက်လို့အဲ့ဒါမျိုးအဲ့တော့သူတို့လည်းအသိဉာဏ်ရှိသို့တော့လူလောက်တော့မရှိတော့အဲ့တော့ကျွန်တော်အဲ့ဆရာဝန်ဆရာဝန်မလေးတွေကောင်းမလေးတွေကျွန်တော်ပေးတယ်ပါပြီလူနဲ့ပြိဿံကျင်လိုက်ရင်ပြိဿံအားလုံးကိုလူရသွားမှုတာဟာအဲ့ဒီသုံးချက်မှာဘယ်အဖြစ်ကြောင့်သွားမှုတဲ့ဖြစ်တယ်လဲလို့ပြောဆရာရဲ့ရှင်းပါတယ်နံပါတ်1ကျိုးကြောင့်ပညာကြီးပေါ့ဟုတ်တယ်လူကကျိုးကြောင့်ပညာကြီးတဲ့အတွက်ကြောင့်ဘို့လို့ကိုယ့်ရဲ့အားကြီးရတဲ့ဆိုရှင်ကိုချိုးပေါက်ပြီးပြစ်ဆက်လိုက်ကိုယ့်ရဲ့အပြည့်တန်ပါတယ်ဆိုသမင်းကိုလေးနဲ့ညားနဲ့ပြစ်ဆက်တဲ့သမန်းနဲ့ပြစ်ဆက်ကိုယ့်တဲ့ရေကူးကောင်းပါတယ်ဆိုငါကိုပြစ်ဆက်တဲ့ပြစ်ဆက်ကိုတက်စီလို့မကောင်းပါနဲ့ဆိုပြောင်းဖို့သာနောက်ကြတော့ကြီးလို့မလို့ပြောင်းမွေးပြီလေဆိုလုပ်ခိုင်းတာကိစ္စကိုပြတ်တော့တယ်အဲ့တော့ကျွန်တော်အဲ့ဒါသူ့ပြောပြပြောပြပြီးတော့ကောင်းပြီလို့ကျိုးချောင်းပညာကြီးတို့လူကဒိဋ္ဌံအားလုံးကိုစွမ်းမနိုင်ပါနဲ့ဆိုရင်ပြိဿအားလုံးကိုလူကကျိုးကြောင့်ပညာကြီးလို့တောင်းမနိုင်ပါနဲ့ဆိုရင်လူချင်းချင်းကပညာကြီးတဲ့လူကပညာနည်းတဲ့လူကိုတောင်းမမှာပေါ့ပညာကြီးတဲ့တိုင်းကြီးကပညာနည်းတဲ့တိုင်းကြီးကိုတောင်းမမှာပေါ့ပညာကြီးတဲ့လူမျိုးကပညာနည်းတဲ့လူမျိုးကိုတောင်းမမှာပေါ့ဒီကမ္ဘာလုံးကိုကြည့်စမ်းဗမာပြည်ဘာကြောင့်ကျိုးဖြစ်လဲပညာနည်းလို့ကျိုးဖြစ်လာပါသူကကြည့်ပေါ့ကွာမင်းဘန်ဒူလာတဲ့ပုံကြီးတက်တိမကောင်းကျင်နေကွာဘန်ဒူလာတဲ့ပုံကြီးမျိုးချစ်စိတ်မကြည့်ကျင်နေကွာဒါမှမဟုတ်ထုံးဆိုချသေးတာ
ไอ้เนาะกระนั้นก็ပြောกันแต่ติก้าวน่ะนี่ตะคู่เท่เนี่ยตั๋วลุลุจริงรู้จิตสิทธิ์นี่ตะคู่เท่เนี่ยตั๋วลุไม่ตีลุไม่หลอกกูกว่าดิชิกาปัญญาเนี่ยไต่ได้ขึ้นงาပြောมั้ยลูกจนไอ้มาเปล่าไม่ใช่ตัวกูเลยจะเอาไว้เนาะเตยุกี้นี่ห่าตะคาตรงอ่ะตําบ้างโกยาชื่อได้ยิบยิบลุลุนี้อ่ะกูไม่ออหรอกบ้าจังแหละโหก็เล่นนี่สินเนี่ยไม่ได้ตําบ้างเป็นเนี่ยตีจริงเนาะไม่ใช่ป่ะดาเว้ย ကိုကခလုံးနေနေမယ်ကြီးဆိုအိမ်နံပါတ်ရှားမှန်လားဟုတ်လားနောက်ပိုင်းဆိုရင်မှတ်ပုံတင်ကိုမေးလာကျွန်တော်တို့ကပြင်သစ်ကနေပြီးတော့ဒုံးမြန်တစ်ခုစတင်လိုက်တယ်အဲ့ဒီဒုံးမြန်ကနျူကလီးယားစစ်ကို6ခုပါဘယ်လောက်ပြင်နိုင်လဲဆိုတော့မိုင်4000ကျော်ပြင်အဲ့ဒီခေခုတစ်ခုတည်းရဲ့ပောက်ပွဲမှုသွားအားက ฮิโรชิมามาฉะเลยอนุญาโบเดอาสาเดียวจริงไอ้เราไดดีซีบัวเยโตเดจินล่ะปัญญาไดดีโบกาควยจินล่ะปัญญาบ้าเปียวปัญญาไม่ใช่เว้ยเนี่ยอาไม่จริงเลย ตะเพียงเนี่ยอินเทอร์เน็ตเนี่ยต้อดาဖြစ်ဟုတ်လားအဲ့တော့ကောင်မလေးကောင်လေးကိုပြောတယ်မင်းတို့ကပညာသင်တဲ့ကိစ္စတန်းတီးအဲ့ကျလို့မစင်စားတော့ဘူးလားကျွန်တော်မေးတယ်မင်းတို့ကမင်းတို့ကုန်တဲ့ဒီဒီဆရာဝန်ဖြစ်အောင်သင်လာခဲ့တဲ့မိဘပေးတဲ့ဒီဒီကြတော့တွေ့တယ်ကောင်းပြီမင်းတို့စိတ်သက်တကိုကြီးကိုငှားပေးလိုက်တဲ့ပါမောက်ခါကြီး မင်းတို့အဆောက်အဦးကြီးတွေမင်းတို့လုံးသုံးမဲ့ခွဲပြခဲ့တဲ့တက်စုတွေမင်းတို့သုံးခဲ့တဲ့ကက်မီကယ်တွေအဲ့ဒါတွေကိုဓာတ်ပစ္စည်းတွေပါလေညာတွေအကုန်လုံးပေါ့အဲ့ဒါတွေအတွက်ကုန်နာကြတော့မင်းတို့မတွက်တော့ဘူးလားအဲ့ဒါတွေကဘယ်သူကကုန်တော့ဆရာရင်ဒါကအတူကချဲမပြောနဲ့အတူကတော့မှပြီးသူကမင်းကျူးလို့စားနေအဲ့ဒီကဘုရင်ကုန်ခံထားတဲ့အခွန်တော်တွေနဲ့ သိထားတဲ့ကျေးဇူးတွေကြတော့မင်းကချက်မစင်သားတော့ဘူးလားမင်းတို့လိုတက်ကတော့အတိုင်းဝင်းတဲ့ကိုမရောက်တဲ့သို့မဟုတ်မင်းတို့ကိုပညာသင်ဖို့လို့အတွက်ပေးထားတဲ့သူတွေအဲ့ဒီငွေကုန်ကြီးကြခံထားတဲ့သူတွေကိုမင်းတို့ကပြန်ပြီးအမှုမထမ်းနေတော့ဘူးလားမင်းတို့ကတက်ကတော့ဆက်လာလိုက်တာနဲ့ကိုကိုကိုဗရင်ကြီးအကြီးဆုံးရမလဲဆိုပြီးရောက်ဆောက်ကြိုးစားနေတယ်ဘူးလားကျွန်တော်အဲ့ဒါပြောတယ်ဟဲ့ဆက်ဆ
ကျွန်တော်တကယ်လည်းကျွန်တော်အဲ့တော့မှာသာပြီးဖော်ပြပေးရကျွန်တော်ပွဲရတိညရတယ်အဲ့တော့ကျွန်ပွဲပြီးတော့ဒီကပြီးကိုသားဟိုကပူသားပေါ့ဗျာအင်းကြီးတယ်ဒီညကတော့ကျွန်မကြီးကြီးကဟဲ့လားကျွန်တော်လည်းဒီအောင်သိန်းတော့ကဒီကောင်းလင်းကအောင်သိန်းကတကောင်ချင်းနေတယ်ကျွန်တော်ကြွယ်တော့တာဆိုတာပြင်တာအဲ့တော့ကျွန်တော်တခါလေးကပွဲအတနိုင်ခွင့်နေနိုင်မှာပြီးတော့နောက်ကြပြန်ပြီးပြင်တာလည်းဆိုလေးနိုင်လော
ไม่ได้ก็รู้ซะอ่าแค่ติ๊กแค่จะรู้อยากเลิกไปบาดเลยรู้เอ็มนันตัวจ๋าเลยเนี่ยไม่รู้อ่ะพวกกูเนี่ยไม่รู้ว่าพวกกูเนี่ยเลยแกดาวินจี้บาดเอ้อจนไอ้บอไล่ก่อนไล่ก่อนอาตาตะก็ติ๊กนี้กูเปล่าเนี่ยนอกหน้าพี่แล้วจนว่าไอ้นี่หน้าพี่แล้วไล่ไปมั้ยตัวเนี่ยไอ้ที่มาเป็นซะจ้องเนี่ยจะน่ะเปียไว้เลยลุกๆเนี่ยลุกเนาะหาเจ้าซิงไว้อย่ามาแล้วปะไล่ด้วยปะแล้วยาวบาญาปะเปียนอกก็ปี้แล้วพี่จ
ပေါ့ပြောရတယ်ဆိုင်ပေါ့ပေါ့ပြောရတယ်တိုက်ကြည့်ပါလားဘာညာပါဘုံလေးပါဒီကိုမြင်းလို့ကျွတ်တော့ဘာလဲအဲ့တယ်လို့ဟိုဝင်းကသူ့မြင်းဘာပါလဲမပြောဟိုလေတို့ကသာကြီးတို့ဟာပို့တော့ဘုရားနဲ့ဘာမှမဆိုင်နဲ့သာကြီးမျိုးဆိုတို့အမျိုးဆိုင်ကြစားတာဟုတ်ကြအဲ့လိုကျွတ်ချင်းဆိုတာဒီကပေါ့ကြောက်မြောက်ဆရာကြီးအဲ့တော့ကျွန်တော်ကလည်းအဲ့လိုပဲဟိုအချင်းကျယ်လွယ်တဲ့လူမျိုးပေါ့
I go now because I didn't know that. You know, the time I am my Jesus is like you. No, I about that. They'll be my. I know. He played the most yarding with my.
เนี่ยเสร็จ5ปีเลี้ยงคนละทองขึ้นมาเอาอยู่เนี่ยคนละ3ตัวอ่ะอยู่ก็ไอ้ห่าเวเจ็ดแต่ขนาดฮะเนี่ยเสร็จ5ปีเลี้ยงคนละทองใส่แต่ขนาดเป็ดอ่ะไอ้ฤษาเนี่ยคนละ3ตัวเนี่ยมีถ่าด้วยเวจีตะราเนี่ยไม่เอาอะไรอ่ะมาเคลียร์งงเนี่ยเสร็จไม่ป่าวเสร็จไม่ไปเนี่ยเจอแล้วเนี่ยกิจการเปียตัวฮะกูต้องมาดิกูไม่เอาบาไปหาชื่อแล้ว ไอ้หัวจรติอ่ะทุกกองนี่บ่ฮู้ดีกูจรติเก่งแม่ตบบ่ป่าวดาเอ้อเนาะตะคาลิเตียแม่ซื้อได้จ้ะปัญญาบ่ได้ค้าเด้อกะจ้ะรอไอ้ห่าโจลีปี่ดิจ้ะดิจรติเมียสิได้อโลไม่แค่เลยซ้อซ้อเมียนๆล่ะปัญญาบ่ได้แต่ဥษาเอาจ๋าเอาจ๋าแม่ยิ้มซื้อมาแล้วเนี่ยโหตะล้อตรงอ่ะปิงงานเจ้าก็จรติไม่ได้เออดีมาปิงงานเจ้ามาหาลูกยีเก้ตะบ่าวบ่าวสิโดนลูกซื้อ อ่ายีเก้ตะบ่าวเอากะบ่าเปียวมาหนูเวะเปียวบ่รู้ว่าจะถ้าว่าเราเนี่ยงาบ่ติยะชิมาบ่ล่ะครับไอ้ขนาดโหลจุยีเก้ตะตันโกตะมัดเนี่ยจ้องมาตาเนี่ยสกาตัวเนี่ยเราตองแล้วไม่จ้องหรอกยีเก้ตะตันโกตะมัดถ้าตั้วอยู่จุกก็ 2 ขะเหมียวก็กูยีดโลไว้ยีจ๋าบ่พี่ละมาจรเอาเสร็จก่อนก้าวมีโหลขะเหมียวโหลตะแตมันเนี่ยพี่ละเหมี่ยวหวนยูซงมายีแกบาดิเลยจีโหลก้ามาดิเลยไม่จีโหล่ะแม่งลาซาวมาเดี๋ยวๆจีติชินเล่นป่วยได้ซะเลยเป็นเดี๋ยวๆเปี่ยวซ้าได้นัวยีเลยซ้าบ่ามาอะเดิมเลยไม่จีโหล่ะไอ้โหลเว้ยโหลไอ้โหลโหลเหมี่ยวหวนยูซงมาจีเลยยีแกตะดันฮะ ขะเหมียวรู้ตุ๊ดๆแล้วบ้ามาจำบ่มีสิโหลโหลเทียนออกมาคู่ไถ่ท่าได้ยีนามาดูได้หยังไอ้ไดแมะมาดูได้พุ่นเนาะบ่เปล่านี่เตียนซาดาป้อจั่วตู้บ่มาดูได้บ่เปล่าเฮ้ยเอ้าก็อ้ายปัญญาบ่จับพุ่นบ่าเลยปัญญาได้ดิป้อเข้าไปได้คันจั่วไต่ตู้บ่าตู้ลุบลุบได้คันจั่วตู้ตู้ก็ได้คันนับบ่าป้า ไล่ตัวปอกด้วยปอกแกลงไม่พอพี่จ่อนางก็ปาดิกูลีမျိုးเฮ้โดมาตะคินย้อยโดมาลุลุตะคินขึ้นล่ะถ้าว่าปัญญาไม่ได้หรอกกูลีขึ้นถ้าตะမျိုးตาลงติงงากอยู่มากิสากูลีย้อมอย่างกิสาไอ้กูลีดามาอะกูย้าบ่ลุแลทัวอ่ะ เอาล่ะหัวโดนล่ะยาล่ะเท่าไหร่နိုင်ငံနဲ့မှာသင်္ဘောသားလို့ခုလို့ဘုရားပြောအိမ်ပေါ်လို့ခုလို့မောင်သင်္ဘောသားတွေစားအဲ့ဒါလက်ထိုးရတယ်သင်္ဘောသားဆိုတဲ့စားအဲ့မှာကျန်တဲ့ရတာအိမ်သားသေးရတာအဲ့ဒီကိစ္စကိုလက်ထိုးရတယ်အဲ့တော့ဂုံလူတရားရှင်းနေကြည့်ကြပါဦးဗမာကဘာတဘာလုံးမှာကူလီတို့ခုလို့တဲ့လက်ထိုးရတာရုပ်လို့နိုင်ငံလို့အဲ့တော့ပြည်ညာမတတ်တဲ့ဒီတိုင်းပဲခံလိုက်တယ် ไอ้တော့ဟိုရင်ကဘာညာနေကျဘာညာမလို့ဘူးနေဒီဘာကြီးချက်ခင်ဗျားဒါတွေမလို့တော့ဘူးဒါတွေအောက်တော့ဒိတ်ဖြစ်နေပြီနေကျဘာညာဘယ်ကျပါလဲလည်းမပြောအင်္ဂလိပ်နဲ့ဘာသူဘယ်ကောင်းမှနေမချက်တော့ဘူးနေကျတဲ့ဥစ္စာခင်ဗျားတွေ့ကြည့်ပေါ်လေဒီသံကုန်းနဲ့မခုံးအောင်လဲပြီးတော့ခြေအောင်ကြောင်းလဲပြီးတော့နာမည်နဲ့ပြည့်သေးတယ်မချက်ဘူးဒါလည်းဟိုလည်းဗမာပြည်အရင်ကဂျပန်ကနေချက်တဲ့အင
only Motagama Luda. So that I don't know. I left that. It isn't to be better. We like. He got me the valley and then you like my body. I don't know. He got me TV Miluka. Got TV to look. We like the valley and then we like. ကျွန်တော်တို့တောင်းလေမိုင်းရာဒီနေ့ဝှရှင်တစ်ခွဲသားဝင်အောင်ဝင်ပါဘယ်တန်းနေလဲဟုတ်ကျွန်တော်ကအဲ့တော့ခလေးကိုပြညာအဲ့ဒါနဲ့ပတ်သက်ကျွန်တော်သိခဲ့မှာသိအားလို့အားများကြီးလုံးလို့ကျွန်တော်ခလေးတွေဟုတ်တောင်းဝန်းတိုင်းနေတာကျွန်တော်ပေါ့ကိုပြောတယ်အဲ့ဒီမှာအဲ့ဒါ နောက်တစ်ခုကဘာလဲဆိုတော့ကလေးတွေပြောနေတာပညာရဲ့ဥစ္စာဥစ္စာပါညာစာခဏတည်းယာကြီးတော့ကြီးကြီးမှပညာသွားမှာနော်တစ်ခုတည်းပြောလိုက်မယ်ကောင်းလေးတွေနည်းနည်းမင်းတို့ဒီမှာတက်ကတူကကောင်းလေးတွေပါလိမ့်မယ်ဟုတ်
ဒီနေ့ကဘာမှာပညာဘလောက်ကျန်နေဆိုတာသိလားဂျပန်ဟာအခုနည်းနည်းနောင်တရရတာဖြစ်တယ်ဂျပန်ဟာအခုနည်းနည်းနောင်တရရတာဖြစ်တယ်ဘယ်ခါကြီးရှာခဲ့တာလဲတော့ဆက်ရှုပ်တယ်သူများလို့ဆိုတာဝယ်လိုက်ဝယ်လိုက်တယ်ဝယ်လိုက်တယ်အခုနောက်ဆုံးတကယ်တဲ့တဲ့ခါကျတော့တကယ်ဆိုတဲ့တိုင်းပြသူ့မအမေရိကန်လိုတိုင်းပြီးပြောသူ့သိတော့စစ်ကထားလို့ဆိုတာဘာရောက်မှာပညာကိုရောက်မလားထိတ်ကောက်ချမ်းသာလိ
don't do anything. Huh? Lambert. Hey, I hope I'm a good yammer, America. A game. Hola, who belongs to that one? Lambert. Anima, who get to go. Sit there, there's no doubt. But you don't have to wait. Nothing for my kitchen. Daddy, don't you? Yara. ကဘွေကြီးတက်တူကိုကြောင်းစားတဲ့ခမ်းမာတယ်မှာရှိရသော်တော့ပေါ့ပါနိုင်ငံတော်စီးပွားရေးသည်တက်တူကိုကြောင်းစားတဲ့ခမ်းမာတယ်မှာရှိရသော်တော့ပေါ့ပါအဲဒီလိုကိုတိုင်းပြည်ကိုချစ်တဲ့စိတ်နဲ့ကိုပညာကြိုးစားလူငယ်တွေကဒီဟာရပြီလို့ရှင်နာဘယ်လိုပါဒါအတွက်မနေနဲ့နောက်ကြတော့လာလိမ့်မယ်ဘာနဲ့ဒီလဲဆိုရှင်နောက်ကြပါလာမှာငါလည်းမသိ ဟုတ်လားကျွန်တော်တခုတော့ကျွန်တော်ငါးတွေပါတွေဆက်ပြောပါတယ်ကျွန်တော်လူကြီးစည်းကမ်းကြပါကျွန်တော်ခလေးတွေပြောတဲ့ခါကျငါဆိုရပါပါကျွန်တော်စိတ်ထဲမှာခလေးတွေကိုအတန်းနဲ့ပြောလို့ဖြစ်တယ်ကျွန်တော်ကြောင်းဆရာလည်းကြောင်းဆရာတော်တော်ကြာခါလေးကသိကြီးဟုတ်ကောင်းတယ်ကျောင်းဆရာဆိုတဲ့သူကဒီယောဂါသိသေးတာမဟုတ်ကျောင်းဆရာများဘယ်တော့ကျောဂါအစ်သုံးနေရှိသွားဘယ်တော့ဆုံးစင်ကကျောင်းဆရာလုပ်ကမ်း
လုပ်ပြီးမေးလိုက်လဲဆိုလာငါသိနေတာတခြားဆရာဆရာမများမြင်သွားပါတော့လန့်အဲ့ဒါပရမတ်စ်เจ้าကားကိုကတက်တယ်ဆိုတာကိုမယုံဝင်ဘူးတော့ကြားတော့မှเจ้าကားတို့ဒီပူကြီးကတက်တယ်လို့ဟောကောင်းတော့လာပြီကျွန်တော်လာစမ်းနေပေလေးလိုက်ဘာလို့လဲညာလဲနောက်ကဆိုင်ယုံကပို့ပဲဒါပဲနော်ကျက်ကျက်တကြီးချာနေဟောကောင်းလာပဲဒီမှာလည်းဆက်ဆက်ဆက်ကောင်းဟဲ့အမေနိုင်နေကိုပိုင်နေဆိုသိတာအဲ့ဒါเจ้าဆရာရဲ့ဒုတိယအဆင့်เจ้าဆရာကနေတော့အနည်းဆယ်လေးနာနဲ့နည်းနည်း30ရှိလာတဲ့ခါကျတော့ဟာကျောင်းသားတွေကူမြတဲ့ကိုယ်တက်တဲ့ရှင်နဲ့ပြင်းဒီလိုများလူတွေကိုယ်တက်တယ်လို့အောက်ပေးပါလူချင်းမတွေ့လဲနဲ့တွေ့ရင်တန်းဆရာလုပ်ကြတာပဲကြာအဲဒါကြောင့်မလို့ခင်ဗျားတို့ပင်စင်ယူသွားတဲ့ကျောင်းဆရာကြီးတွေပိုင်းတွေကခင်ဗျားသမားမဥဒ္ဓလုပ်ပြီးဆိုမချောင်ဘူးလားအောက်ပေးပါတရားတွေတခုတွေထပြောမလို့နေစက်တာမင်းပြောတာငါတို့ကထိုင်သွားပါဆိုအဲ့ဒါနဲ့ဒီဝါဆက်ပြတော်လေးတော့မတောင်းလိုက်ရအောင်အဲ့တော့ကျွန်တော်ကလည်းယောဂကိုနောက်ဆုံးအဆင့်ကျုပ်ကရောက်ပြည်သူများလူကိုဖမ်းဆရာလုပ်ခြင်းအဲ့ဒါတော့ကျွန်တော်တို့ကြည့်ပြီးခွင့်လွှတ်ကြပေါ့ခွင့်လွှတ်အောင်ပေါ့နောက်ဆုံး to know all is to forgive all အားလုံးကိုမသိရင်လားသိရင်ခွင့်လွှတ်နိုင်သိခြင်းသည်ခွင့်လွှတ်နိုင်ရဲ့အခြေခံပဲအကြောင်းပဲဟုတ်တယ်ပြီဟုတ်လားကြည့်ကြည့်ပါဦးမြတ်စွာဘုရားရှင်သိသမာနာကိုခွင့်လွှတ်နိုင်ခွင့်လွှတ်နိုင်တာပေါ့သံဃာအလျားလိုက်ခြင်းဆိုတာအဲ့တော့ဇိမ်းမာနာကူထပြီးတော့သူ့ရဲ့ကိုယ်ဝင်ရှိပါတယ်ဗျာ။သူ့ကိုဘာမှကိုမဟုတ်တော့ဘူး။ဘာမှမဖြစ်တော့။သံဃာကြီးအလျားလိုက်နေတာတော့ဘယ်လိုလဲ။သူ့လိုသံဃာအလျားလိုက်နေတာမပြောနဲ့တော့။ရံတော်မျိုးကသိတ္တရာဆင်းကဒေါက်တာအုံမောင်ပဲသူနာ။ဒါတော့အုံမောင်ကမနဲ့ဘူး။သူနာပြီးဆရာမတွေပါနေကောင်းတဲ့။ကိုရဲအယူကြောက်ကနှာကြည့်တယ်။ဟုတ်ကဲ့ပါလဲကွ။ဟမ်။ဘာမင်းနဲ့နန်းကထိုင်နဲ့။နောက်ကကောင်းမတွေတခုကြီးနဲ့ပါလဲကွ။တော်တော်အောင်မှာသိဆုံးလားဘယ်ဆုံးလဲဆရာမဒီလူနာမနဲ့စိတ်တိုက်ပြီလားဒါပဲအဲ့တော့ကျွန်တော်ကတကယ်လို့ခလေးတွေကိုပြောနေတာနေဆရာလုပ်တဲ့ဒေသပါသွားလို့ချင်းဩအောင်သိတာဖြစ်ရင်ခုနကဆရာယောဂနောက်ဆုံးအဆင့်ကိုရောက်နေပြီဆိုတော့သိတော့အားဖြင့်မြတ်စွာဘုရားသခင်ကဒေသမနာကိုခွင့်လွှတ်သလိုဒေါက်တာအောင်မှာကလူနာကိုခွင့်လွှတ်သလိုကျွန်တော်လည်းခွင့်လို့ပါလို့ပြောတာပါနော်အဲ့တော့ခလုံးက
ကျွန်တော်ပြောခဲ့လို့ပညာအဲ့တော့ကကျွန်တော်ဘာကြောင့်ဒီပညာနဲ့ပတ်သက်တဲ့ဥစ္စာကြီးဘယ်လောက်ကြောင်ဖြစ်လာလဲဆိုတော့ဗမာသမိုင်းကြောင်းကြီးကိုကျွန်တော်ပြန်ကြည့်အောင်ကြည့်လိုက်တဲ့အခါကျတော့ကျွန်တော်ဘေးကတောင်းနေကြီးရပါတခင်ကြီးမောင်းနဲ့တခင်ကြီးမောင်းရဲ့တခင်ကြီးမောင်းဦးရဲ့တောင်းနေကြီးတို့မှာပထမဥဆုံးတို့မှာပြီးလို့စထောင်တာတို့ရဲ့တရားဥစ္စာစထောင်တာအဲ့တော့ကျွန်တော်ဘေးကဥဒ္ဓတခင်ကြီးမောင်းကရွေးရင်မူကံကွက်ပဲလို့ရှိနေတယ်တကယ်တော့ဒီဖြစ်သွားပေါင်းတော့တရားဥစ္စာရှိတော့ကောအဲ့ဒီငယ်ငယ်တည်းကအဲ့ဒီခင်မျိုးတွေတို့မှလည်းကြီးကြီးကြီးရတယ်အဲ့ကြားထဲမှာတကယ်ပတ်တောင်းကလည်းကျွန်တော်ဦးလေးတော်သေးတယ်ဦးလေးတောင်မဟုတ်အကိုပေါ့ဝင်ခွဲပေါ့တော်သေးအဲ့လိုပေါ့ဒါမှသက်ချင်းတော့သိကွာတာပေါ့လူအဲ့လိုနေခဲ့တာအဲ့တော့ကျွန်တော်မှမျိုးချစ်စိတ်လေးတည်းရှိခဲ့ရှိခဲ့တော့ကျွန်တော်တို့ခင်ဗျားတို့ဒီမှာရှိတယ်မင်းခွာတစ်ချက်ပေါင်းရင်မိဘတို့တောက်သိမယ်ဆိုတဲ့ထောက်ကွာ30ရှိခုနဲ့ထောက်သွားပြီးရေတော့ပုံပေါ့အဲ့ကျောင်းသားတစ်ပိတ်ဆုံးကကျွန်တော်တောင်းသိကြီးမှာဒိမောက်ကျောင်းသားဒိမောက်တဲ့အဲဒီမှာဒိသားတဲ့အဲမှာကျွန်တော်ပါတယ်ငါးရန်ကျောင်းသားဒိသားတဲ့ပိတ်အားချက်တန်းဆိုသွားတယ်ဘာလို့ဆိုကောင်းချင်းမောင်းလဲစားတယ်ငမောင်းကျော်လဲစားတယ်အဲ့လိုသွားကြတော့အဲ့ဒါနဲ့ထောက်ကွာ38ခုနဲ့ကျောင်းသားရေတော့ပုံမှာဒီခွာတစ်ချက်ပေါင်းမျိုးတော့ဒီမှာဘောညောချာသွင်းနေပိုင်းသားဆိုရှင်တော်ကြီးရဲ့မျိုးချစ်စိတ်သိက်ချက်တန်လိုက်တော့တုတ်ကိုနိုင်ငံကြီးဘက်မှာညိုးကြဒါပေမဲ့နိုင်ငံကြီးဘက်ကိုသိက်ညိုးကြပါဘယ်လိုဖြစ်လဲဆိုရှင်တော်ကပြန်သုတ်တတ်နေတော့ပညာကြီးဘက်မှာဆိုတော့အားနေပါစိတ်ဝင်စားမှုနေပါ38 39 40ချက်သိက်ကြလားဒီကိအချက်ဗမာအချက်အဲ့ဒီလိုကိုဖြစ်လာတယ်ကျွန်တော်ပြောပါဆိုမာသွေရဲ့ဝိတုတရားလည်းကျွန်တော်ပြောပါဆိုရှင်ဒီ concept လို့ခေါ်တဲ့အင်္ဂလိပ်ကျောင်းမှာစတယ်ဆိုတာ welcome ဆိုမိတ်ဆွေကြတဲ့ဥစ္စာယူဆအင်္ဂလိပ်တရားနဲ့တို့ရမလားဆိုတော့လက်ပြဘုံကိုထူတာလက်ပြဘုံဆိုတာအဲ့တော့ကလက်ပြဘုံဆိုတာသူကမြင်တောင်မြင်မှုတော့မဟုတ်ဘူးအယုတ်သေးတော့မမြင်ဘူးလေဘာလို့ဆိုတော့노စီွယ်တဲ့ကိုလက်ဆက်ဟတ်တယ်နဲ့အဲ့ပေရုံးနဲ့ချက်ပြီးဆိုတော့ကျွန်တော်ကောင်းကြီးကြီးမှာအဲ့လိုဒါတကယ်ဖြစ်ပြည်တော့တကယ်ကိုအဲ့လိုဖြစ်လာဖြစ်လာရင်ကဖြစ်လာရင်ကနေတော့ထားပါလူကြီးကဒါမှပညာရေးတော့သိမှသာမှုနေပါတယ်နော်ကျွန်တော်ပြောရဲဆိုတာ reach ပါဒါကြ58ပုံနေပါလို့58ကြတော့ဖြစ်ဖြစ်ထောက်က42ခုနှစ်ဒီဇင်ဘာလ23ရက်နေ့ကြတော့ရန်ကုန်မှာဆိုဂျပန်ကဘုံချ25ရက်နေ့ကြတော့ခရစ်စမတ်လက်ဆောင်တို့တော့ပါချက်ချတကယ်ဒီတိုင်းပြောဖို့ချတာတကယ်ဘုံဒီတိုင်းပြောဖို့ချတာနော်ခရစ်စမတ်လက်ဆောင်တကယ်တကားဒါသမိုင်းနေနော်ကျွန်တော်ပြောရတာအဲ့လိုချတဲ့ဆိုနောက်တော့ဟိုပြည့်ဒီကြီးနဲ့42ခုနှစ်ဖြစ်ပြပေါ့ဖြစ်ပြတယ်ဆိုရပါဆိုတကြီးတွင်ပေါ့အဲ့တော့42လောက်ကနေစပြင်ညာရေးပြက်42 42 43 44 45ဩဂုတ်လ6ရက်နေ့ကျတော့ဂျပန်ဘရလူလူဝချပန်းကြနောက်လက်လက်ချစက်တင်ဘာလောက်မှာစက်တင်ဘာလောက်ဩဂုတ်လစက်တင်ဘာပဲပြစ်ပြီးသွားတယ်ပြီးသွားမှကျွန်တော်ကတော့ပြည်နေကောင်းတယ်လူတွေမဝင်နိုင်ဘူးစက်တင်ဘာအောက်တိုဘာလောက်ကြာမှာအောက်တိုဘာနိုဝင်မှာကြာမှာလူတွေဟိုတဲလေးဆောက်ဒီတဲလေးဆောက်အဲ့လိုနေကြတယ်ဒီပြီးတော့ထားတဲ့မြေကြီးပါဘယ်လိုလုပ်မှကျောင်းကမရှိနိုင်ဘူးအဲ့မှာမူရလာနဲ့ကျောင်းလေးတော့ခုနကတော့ဒီလားနော်ခွန်းတော့မလို့လို့လေးလုပ်လိုက်ရပြီလေအဲ့ဒါ45ခုနှစ်မှာ46ခုနှစ်ကျမှမူရလာကျောင်းလေးကိုပွင့်လာတယ်48ခုနှစ်ကျမှဆယ်ရန်ကျောင်းကိုပွင့်တယ်ပြန်ကြည့်အောင်47 42 43 44 45 46ချက်ပဲငါးနှစ်အနည်းဆုံး၅နှစ်ပေါ်ရင်6နှစ်ဆောက်ရကျွန်တော်ပြင်ရတယ်ပြက်ပါဒါမဲ့အသက်ကရမနေဘူးကြီးလာတယ်6နှစ်နှစ်သား19နှစ်ကြီးလာတယ်34နှစ်ကအသက်20လောက်ရှိလား19နှစ်လောက်ရှိလားဒါမှအသက်လာရှိတာပညာမတတ်ဘူးနော်ဘယ်ပညာတော့တတ်လာဆိုသိကြီးကသင်ပေးလိုက်တဲ့ပညာသာတတ်သိချင်းသတ်ချင်းရောကမှမဆမ်းဘူးလားသိဟုသမားကြီးတဲ့ဘယ်တော့မဆိုးသိကြီးဟုသမားကြီးတဲ့အဖွဲ့အစည်းကြီးသုံးဖို့ခြံထားလိုက်လို့ရှိတယ်သိလင်းသေးသားတယ်လို့ငိုကြည့်နေတဲ့မျက်ရည်တက်ကြည့်တာသိပြလက်ပြဖြစ်နေတဲ့ဒုက္ခတာတက်ကြည့်တာဒီသူလုံးကလက်နဲ့တည်တဲ့ခိုးဆိုးတောင်းတပြီးတော့နေတဲ့ခမည်းတော်တရားအဲ့ဒီသုံးတဲ့ကျုပ်တို့ကအဲ့ဒီဟာအပေါင်းကြီးချိန်ခဲ့တဲ့အချိန်မှာပတ်မပါလာလဲဆိုကျုပ်တို့ကမျိုးချစ်စိတ်ကြတဲ့ဆက်စစ်တော်လာရေးမှာပါခဲ့တဲ့ရဲဘော်တွေဟာကျွန်တော်တို့ရဲ့သင်ရတော်မှာဘုရားသာဘယံရင်ဖွက်လိုက်တယ်မယုတ်တော့ကပါဒနာလူအကုန်လာပွားဆိုထည့်ရတာမတတ်နိုင်ဘူး
you will tell, we let you have a yoga car, take that. Tell them I do, I can't check it, check it, check it. Check it, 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 Hello, said like your mom. BD is right on. BD is just a face in each other. Face in each other, I guess. The kids go, dainty, who cheat their single, a piece of middle, a cold room to your little body. Your body, he body, a little mama that they don't have body, then a cold room, my little girl, dainty the people this year. Dainty is trouble. Rania, a mutant house from you. Well, the Yevody, dainty, the Yevody. อัตติกูยากูมาไฟจาก็ตะคู่เดเนอมีจนเราจะอีบาลีเยยีเรลุสิเยมุตาลีกูอะเนอมีไอ้ลุกูดีกะไอ้ลุกูดีกะจนเราก็ไรเนเวตะเกกูบาจนเราโหเยวอเดียวนี้ไม่ก้าวลงมุจนเราเองอ่ะจ่อปีเรชิงกะบาไอ้เยวอเดียวบานี้ไม่ก้าวลงมุนี้ดีเยเรงาบาช่านี่เลยไอ้ยีรีจูบาฮะกูไทซะมาจนเราตะเกกูกูละที่จนเราไอ้ลุกูเยเบ็นน่ะเมียนี่จนเราตะเกกูฉีซุ้งเลเนติอยู่จนเรา ไอ้ไอ้ชิมะจนเราอุ้มมาเมซามาเนี่ยลูจุงเนี่ยยังเช็ดอ่ะครับไอ้ลูกจะฉิกเลยฉิกแล้วนารุก็เลยไอ้จําเราลောက်ชื่อแล้วบ่ย่อซังก็เลยเปล่าแล้วซะมาไอ้มาเยาวรู้เนี่ยแล้วสุเพชรตัวไลน์ไปจ้างกูถอดออกมาเยาวรู้เนี่ยเมนูสิ่นี่เมนูตั้วเมนูตั้วได้ด้วยเมนูบาริยะมั้ยโปรโลชินเนี่ยเป็นมั้ยเป็นมั้ยกันมั้ยเป็นมั้ยดาเว้ยฮะไอ้ดีด้วยตั้วจ้ะ งาแล้วไม่รู้เลยดูไลค์ชื่อมุล่ะงาแล้วไม่รู้เลยดูไลค์ไอ้ก็ฮะไอ้องค์สาวตีบิสิสราเมียวพี่ก็ไอ้นี่ญาติมาจนมาช่วยมีมาญาติมาอยู่ดีฮ้อมายันไหนซุยได้จนพี่ตาใส่หมองโนชอบีได้ทะเชสุรุษิเยวอยี่ยี่จ้ะฮะติยี่ยี่อะตัวเลยจ้ะฮะเจ้าคู่ดีจีเนี่ยกันยี่ยี่จ้ะจ้ะแล้วก็ฮ้อก็ตุยเนราเยชุยเนราเย สิไดเดเนียวะตะสุญญาลีโดเรตะนาหลองยาเงตาตองยาเวอะเทียนแลกันจาเรสวัตติโกเนเยบะมาตัมรออยู่ราวินเดสุนาเรสุริเยเจซูโกเหมียวตวยโลบะมาตวยโกนะมาเบจิมาเจเตระนาชีโลโลวะกวะโกบีเจียวเยเฮ้โจจีรอจีโกวะงาเบเม ไอ้เรามายูเมยูเมประมาณไหนมาไหนมาตาจาวยนิปปอนไดมาเรซิบีอบ้างโกกังวนซอยเยไฉฉาโลยาปีโลอิมตันเยอยู่เดเอดีโลประมาณจําเราโกปะตันไหนซะโลกูบาจาโบนมูนาปะโลจนเราเนี่ยโกบาเรยิ่งไม่จาหรอกไอ้เราเจอเราตึกมาแค่ติดตัวไหนปีได้ปีจาละเดเยวอ่องอย่างจนเราเนี่ยเสียก่อน กูหาอาตมาปี้ไปโลไอ้หลูไม่ผิดเลยอ่ะเด้อซะบวชมาดูที่ช่องนี่กินโลจนเราเอาไม่ได้จนเราตีนอะไรเสร็จกูตรีชาเนาะจนเราพูดว่าตะแกผิดดิเนี่ยตะแกอยู่ที่เนี่ยกောက်แค่เบยสมัยเสียมามาเปล่าได้หรอกลุกออกมาไอ้หลูผิดไปแล้วเนาะจนเราว่าได้มั้ยรุ่นไหนโหใต้มั้ยท่านจริงมั้ยไอ้หลูผิดได้จริงมากูยอมซ้ําอะไรมั้ยอกุโลตะคุญูโลไม่ใช่ ลุลายเฉเฉไปไอ้ตัวนั้นตะบีลงมาทานะเปียบ่ได้ลุลุไปแล้วมาบุญยอมทานะเอาทุ่มไปบ่ตะบีดิบ่ได้ปอดโซ่ตองทาจุ๊บเอ็งลังโกตั้วอี้สุไปตั้วไปเอ็งลังโกอี้สุไอ้တော့ชาชีสุอ่ะขึ้นไปแล้วไอ้ตีสุอ่ะแตกละดิบากะบ่แม่แตกละดิมาตั้วอี้สุတော့บุญยอมทานะโหมาอี้สุเลยสิมาไต้ดิอยู่ลงมาตองทาไอ้ตัวอ๋องๆตองทาไอ้ตัวมาฉิ่มเลยตะแกกูไอ้เจนน่ะตองทาสุไปแล้วนี่တော့ ကျွန်တော်ကလည်းတိုက်ချင်တာဒီရေကြဲတရားမှာဆက်စစ်တရားအကုန်လုံးဆက်စစ်ကတော့မရှိတော့ရေကြဲချရမယ်ပထမဆတ်တပါလာဆက်စစ်တိုက်ချင်ဒီစုလူလိုင်းနောက်ကြတော့ပတ်ဆတ်ပါလာအဲ့လိုဖြစ်သွားတဲ့အချိန်မှာဘုရားကဆန်းကဘုမအောင်မြင်လို့ရှိရင်ကျွန်တော်ကညောင်းရေးမှာပန်းထုတ်မယ်မောင်မြင်တောင်းကြီးမှာရန်အိုးတယ်အဲ့ဒီမှာသွားတယ်ဒါကြီးဒီလုံးကလည်းဗျာ เจ้าบ่ได้ปิ๊ดๆเจ้าบ่ปิ๊ดๆเยมไปซะแล้วอกงโลวะบะยิ้นสิอกงญาจนอะไรคิดอยู่กูเปลี่ยนเปาะกูล้นจ๋าตองตะเกลงบ่กองนะ
ကျွန်တော်တချင်တို့ဖြစ်လိုက်တယ်အဲဒီတော့ကတချင်လူလာဖို့ကြံစီရင်ွယ်အကြံအနည်းနဲ့လက်မြစုရမည်အမှုကိုသုံးရမည်ဥပဒေထုံးမယ်အမည်စီကန်းကြကြအာနာပြီးသောတပိတ်မောင်းရမည်ဘုရားဆရာဟိုမှာလောက်ဆိုရခြင်းဟလာဆိုရခြင်းတော့လိုက်ခြင်းသည်တို့မာတွေအားလုံးကြီးနေကြရဲ့အလုပ်ကိုဆက်ဆုပ်နေပြီတော်လံမိုးရေးသူတွေအသက်နဲ့လည်းလို့စွန်သားဝေမိပြီတို့လူလူကရှင်ဆိုင်တိုက်ပွဲဆင်းရဲနေဘမတမတော်ရဲဘော်ချင်းမင်းများအသိရှိပြီကြောက်ရင်လွယ်တကယ်ရဲမှမင်းဖြစ်ပြီလူငယ်တွေစိတ်ချမ်းများဟာဘူချုပ်ပေါ်မှာဒီအင်ကျချင်းကိုအိုးမဲ့သူ့လို့တိုက်ကြပြီရန်သူကိုလားအားပေးလို့တော့တချို့ကမကြီးအိုအဲ့ရရင်းလွတ်လာရတော့ကြံ့ကြံ့တောင်းနေပြီဗမာမျိုးဘုံကိုသူရင်းနေရေးဖို့လိုပါပြီမတရားလဲတို့မခံကြောက်ကြတာဖွဲ့ကြံဟင်ကျွန်တော်ဆိုရတဲ့တချို့အဲ့လောက်ကြီးအောင်တရားထက်တာတော့နောက်ဆုံးမိကြဘုရားဆန်ကပြန်လာတော့လွတ်လာရတိုက်ယူဖို့မလိုဘူးဒီတော့ပဲလို့ရမယ်တိုင်းပြည်ဆိုတော့ခေါ်မယ်တနည်းတွင်လုံးဝလွတ်လာရင်ရတော့မယ်ဆိုတော့ဒုက္ခရောက်တော့တနက်ကမောင်းတင်တာကိုတော့ကစိတ်တန်းအောင်ပါလိမ့်လို့ဖြစ်ဒုက္ခအဲ့လိုဖြစ်တော့တနက်ကဘယ်လက်ဖောက်လိုက်ရမှာမလဲဟုတ်လားအဲ့လိုဖြစ်နေတဲ့အချိန်ခါမှာမိုးကြောင်းအောင်ဆန်းနဲ့ပတ်သက်ပြီးတော့တချို့မလိုတဲ့သူတွေလိုတဲ့သူတွေပြဿနာတွေအကုန်ကွဲကုန်နေတာကျွန်တော်တခါလေးရကျွန်တော်အဲ့ဒီရန်ကုန်မှာကျွန်တော်ကျဲရဦးစဉ်ဆိုတာကျွန်တော်ပြောရတော့အဲ့ခါကြီးဒီနေ့ဖြစ်နေလို့ကျွန်တော်ပြောရတာလူကြီးရုပ်ကြီး shop ပေါ့တမျိုးဖြစ်သွားတယ်ကျွန်တော်ပြောရတဲ့ကအောင်ဆန်းဆိုတဲ့ကောင်လေးကိုကျွန်တော်သနာလိုက်တာကျွန်တော်ဒီနေ့ကျွန်တော်လည်းဘက်ကဘယ်လိုဖြစ်သွားမှန်းပြောဆက်သွားတာနောက်မှကျွန်တော်ပြန်ဖြေတော့သူတို့သဘောပေါက်သွားတယ်ချုပ်ငိတ်ကြောင်လေးကျွန်တော်ပြောရတာကျွန်တော်ကိုယ်တိုင်အဲ့ဒီကြောင်ငိတ်ကိုလဲတာကျွန်တော်အောင်ဆန်းဆိုတဲ့ကောင်လေးသနာလိုက်တာခင်ဗျားတို့ကသိချင်းနာမဘောအမျိုးသားကောင်းဆောင်မျိုးအောင်ဆန်းလို့ပြောတာအောင်တင်းကအသက်60ကျော်ဒီကောင်လေးပြီးတော့အသက်33နှစ်။တောင်လေးမဟုတ်ဘူးလား။အဲ့ဒီကောင်လေးဘာယူသွားလဲ။စဉ်းစားမအောင်လို့သူ့တစ်ပြက်လုံးသူ့ကိုကျိုးအတွက်ဘာလုပ်ခဲ့လဲ။သူ့မြေပိုင်ကိုတို့မိတိဘူးထားဖို့နေရာတော့မရှိဘူး။ဒါမဲ့လို့သူ့မှာနော်။တခါဒီစာကြောမှာစစ်စစ်ပြောတာသူမျက်ရည်ကျတယ်ဆိုတော့ကျွန်တော်အဲ့ဒီမှာပြောပြတာ။ထားပါဦးဒီနေ့ညတော့ရှင်းကုန်လိမ့်မယ်။နော်။အဲ့ဆက်အဲ့တညမှာတဲ့ဘုရားခံတယ်တကမစစ်ကိုသူကဖွင့်ထားတယ်ကျွန်တော်လာခဲ့ခြင်းတယ်သူတို့ဒီအင်းလေးတွေကဒီဘယင်းသားတို့ဟာမို့ရရကျိုးတင်းမဲ့ကိုခွဲတယ်ဒီဟာတို့ကတိတ်ခက်လုံးဝမရှိဘူးအဲ့တော့ကိုကလည်းနည်းနည်းတော့အားအတင်တာဒါမဲ့သူကကိုကယဉ်ကျေးသွားတယ်လာခဲ့ပါပေါ့အဲ့တော့ဘုရားခံသွားတော့ဒေါ်မစနစ်ကတခုကသူ့စိတ်ထဲမှာတခုပေါ့လေအရေးကြီးတဲ့ကိစ္စများပြောချင်လို့လားအောင်းမိတာအောင်းပြီးတော့ဘိုးရောင်ဆန်းပေါ့ဟုတ်ကျွန်တော်အောင်ဆန်းပေါ့ခင်ဗျဘာပြောချင်လို့လဲဆိုမိတဲ့ခါကျဘာမှမဟုတ်ပါဘူးတဲ့ဆိုတော့ဒေါ်မစနစ်ကလည်းနည်းနည်းအားအသင့်တယ်ဘာမှမဟုတ်ဘဲနဲ့သူ့စိတ်လေလာတော့အင်းလေးကအဲ့ဒါမျိုးကသိရှိတာမဟုတ်ဘူးသူကတစ်ဖက်နဲ့တစ်ဖက်အတိုက်ခံချနေတော့ဆောင်တယ်ဒါမှသူကအတိုက်ခံချနေပျောက်ကိုပျောက်သူကလေးစားတယ်သူကအဲ့တော့ဘာလို့မဟုတ်ဘူးတဲ့သူစကားပြောဖို့မရှိဘူးတဲ့ Just because I feel lonely.အထူးကြံနိုင်လို့လုံးဝမရတော့ဒိုမက်စတစ်ကလည်းနည်းနည်းဒိုမက်စတစ်ကလည်းနည်းနည်းပြုံးတော့တိုင်းပြည်ပြည်လုံးရဲ့တဲ့အိုက်ဒိုလ်လို့သုံးတယ်အိုက်ဒိုလ်ကဒီမျက်ရှိမျက်ဆံတိုင်းပြည်ပြည်လုံးမှာရှိတဲ့လူတွေရဲ့မျက်ရှိမျက်ဆံလို့ဖြစ်နေတဲ့ခမားလို့ခေါင်းဆောင်ကြီးယောက်ကအထူးကြံလဲဆိုကျွန်တော်နားလည်လို့မရဘူးတဲ့ဆက်ပါတော့ဘုရားကချစ်ချစ်မျက်နှာမှာပါတယ်ကျွန်တော်တို့တိုင်းပြည်မှာအမျိုးသားခေါင်းဆောင်ပြောပါတယ်ဘယ်လိုဖြစ်အောင်အထူးကြံလဲဆိုခမားသိလို့ကျွန်တော်ဟာတဲ့ဒီကနေ့လိဒါပေါ့အမျိုးသားကောင်းကောင်းပြောဘွားဟာဒီလောက်ကြည့်အောင်ကြည့်တယ်မယ်ဘယ်တော့မှကျွန်တော်မချင်းရဘူးကျွန်တော်နိုင်ငံရေးတုတ်ခဲ့တာတိုက်ပြီးလူလက်ချင်တာသူ့ရဲ့လည်းလုတ်ခဲ့တာအဲ့ဒါပြောပြတော့မှအခုစိတ်နာပါတယ်ကျွန်တော်တိုက်ပြီးမှရှိတယ်အမျိုးသားကောင်းကောင်းပြောပါတယ်သူ့တက်တံဘယ်လောက်ပဲရှိနေလဲချင်အလုံးစုံသုံးနှစ်ပဲအခုကျုပ်တစ်နှစ်ပဲရှိနောက်ထပ်ကျုပ်နေနိုင်လို့ရှိရင်ဆက်ရှိလာတယ်အိုလီပစ်ဒီမန်သူပြောပြတော့ရေးကြတယ်ကျွန်တော်ချစ်သိမှုယူတာဒါမှမရဘူးသူဟာတဲ့သေမာကိုကြောက်လို့မဟုတ်ဘူးဆိုသိပြီပါဒါပေမဲ့သေမာကိုသူသိနေမှုရတယ်ဘာကြောင့်လဲဆိုတော့တစ်ခုရှိတယ်တစ်ခုအားတဲ့
तू मानली को तोड़े खावा मानली मार्ची है उन्हें दिन्या ची दू दिन्या ची यहाँ दिन्या ची है तू बीरिं तू ज़्यादा हो अक्को लो वाइस के पियो वो जो उसान अलग जान कहाँ नहीं मारे वाइस री की रहता चलो तीन एक होमेशन यार ऐ और ये नाम सीखने चलो तू मो तू मार दो लो लो दीजा ถ้ามาชนะที่มาเยี่ยมเจ๋งอุตส่าห์ไม่มาเจ้าก็ไม่รู้จักเลยชนะที่เลยไปแล้วก็ชนะอยู่ในสุดชื่ออะไรมายิ้มพ่นตัวเราบ้างสิครับตู้ปีเลยตู้โอ้บล็อกที่เอาบรรลุยังไม่ใช่จะบรรลุยังไปนะตู้กงที่กว่าสิครับตู้เสร็จตู้เสร็จสิมาเจ้าดูดีวันวันเลยนี่เลยของเราที่กงนี่เราชนะเจ้าของเราครับเฮ้ยเอาได้เข้าใจสิแต่ตู้เสร็จตู้เสร็จตัวกูบอกไปด้วยเนาะข้างนอกเนี่ยเราพอดี ไอ้เราเข้าแล้วโหยอดอ่ะไอ้มันเปลี่ยนละเปลี่ยนละได้ขาเจอเราเจอเราอ่ะได้ที่จะกลับขึ้นมายาที่มันตะไนหมองดีนี่ตื่นดีทันอะตื่นดีทันเลยมาป่ะลุไล่อ่ะดีใจเลยจ้าไปเลยสุดแล้วอ่ะพาขึ้นเลยลุไล่อ่ะใต้อยู่มายาเลยโหล่ะนะเจอเราเนี่ยข้องต่างจะชั่วเลยไม่อมีจริงๆไม่ตบอราจริงตบอราปีเลยสักจะเจอเราอ่ะตุยนี่มาตบอราจริงตีเราเจอเราอ่ะเนาะกอมนี่กว่าเราตัวเรา ตู้ยี่มาตบอราจิตีเราเจอเราเจอเราเนาะกอมนี่กว่าเราตัวเรากอมนี่กว่าเราอ่ะไอ้เราสั่นจีบอะติติจีได้ไปสาวก็ไผ่เผาเสียงก็ตัวพี่ก็อลาก็อกุต้มมาหุ่นกันอกุเซ่สาผัดเนี่ยอุษาเรามาอุ้งนอกก็มาตบอราไม่จริงเลยเบ้ท้องเนาะไอ้เราผัดจ้ะดีตบอราที่อยู่ด้วยผัดไอ้อยู่ไผ่ก็นี่ดูแลอีสานใต้อยู่มายาได้ใต้อยู่บลูมายาก็ด้วยให้หมดช่วยสิเนี่ยพี่ไม่บาญาบาญาเนี่ยพี่ก็โหว่าตะโพดีก็ตะโพเนี่ยต้อกูไปเลยเ
ไอ้ก็ไปดูขึ้นมาแล้วก็ก้าวกองนี่อตุยเนี่ยตบอดาปัญญาหมดจิตเราเราไอ้จิตเราเราก้าวมือเนี่ยปัญญาไม่แตกหมดสิกิเนี่ยก็ปัญญาไม่แตกเอ้าจิตเราเนี่ยรู้ละอีหยาอตุยเนี่ยจิตเราเนาะก้าวกองเนี่ยปัญญาไม่แตกตัวอยู่ในเนี่ยเลขเข้ากัจจมาซู้ตัวยกขึ้นละอีจี ไอ้เหรอนอกจากคาจนว่าดาวนี้ผิดกว่าผิดไปเสร็จจ้องปัญญาไม่เอาจ้องไปจ้องขะเนี่ยรู้ครับเนี่ยฉันว่าแล้วโยมตัวผู้ชินนี่ก็บ่บ่เอ้าญาณุมีบ่ดิเกเป็นตริจุราตัวผิดจ้องมาบ่ไอ้ตะเจี้ยญาณุมีบ่มูลาทิ้งบ่มูลาทิ้งน่ะไอ้สาระบ่ไอ้มูลาทิ้งบ่ตะเหมียงกัดญาณุมีอยู่ครับบ่มาดีๆมาอติณนูโลญัญญามูรี ที่บ่นี่ราเตชาสาสิ้นหน้าไล่ยิงปัญญาชีก็แน่ดูดาบาดีนี่กวยเปียอล้วยๆมามาผิดบ่นี่ราปัญญาปัญญาไม่ชื่อไส้นี่ไม่ปัญญาล่ะวันนี้เสียจะคุกกี้จีมาตุยนี่ยาละกะเลตะเงินเนี่ยมาบะสกะตะเบยล่ะปริญญาชอบดีเสียอย่าเยแก้จองเนี่ยดีเว้ตอบาจนว่าอะไรจ้ะ ญาญาญาเนี่ยปฏิบัติกิจต่ออะไรดูอธิบดีก็ไม่ตรวจจับมาสนอลูกนี้ดูด้วยก้าวมีสนอเปล่าไม่เอาซะดิเนี่ยอยู่ในนี้ยัดตาไปตะเวกไปสิไอ้เหรอมะกูอ่ะปู่กูเนี่ยดิเนี่ยพญาเตียตาเอาไม่ไปหรอกเออจะจ๋าเรามาเออจุบาญาเตยบาญาเลิกกูดีบาญาบาญาเนี่ยเปี่ยวไปดีดีเนี่ยพี่รอจะจ๋าเรามาโห ကျွန်တော်လည်းအဲကျွန်တော်ကိုယ်တိုင်ကလည်းပြောရတော့ရည်ရွယ်မောစရာသိကြရတယ်ဘုရားတခုတည်းတည်းကြောင်းကကျွန်တော်ရည်ရွယ်ပြောပြီးဆိုတော့ဘာမောစရာပါတယ်ဆိုတော့ဟုတ်တယ်ကျွန်တော်ရင်းညံမှာတော့ကျွန်တော်မနေ့ယေရှုဖတ်သူဆွေးနွေးပေးမှာဆရာခင်ဗျားတဲ့မိတော့ကဆရာဟာ
ကျွန်တော်ကရေစရာမောစရာရေစရာရဲ့နောက်ပဲကျွန်တော်မှာမောစရာလေးနဲ့ပါတော့နော်။ဟမ်။ဒါပြလူငယ်တွေကပြောတယ်။လူငယ်တွေကမိဘကိုဖြေခြင်းလို့ကျွန်တော်လုပ်တာ။လူငယ်တွေကဆရာပဲ။ပညာတတ်တော့ဘာဖြစ်မှာလဲ။အခုတတ်တဲ့ဥစ္စာတွေဘယ်လိုဖြစ်နေ။ကျွန်တော်မသိဘူး။ကျွန်တော်မပြောနိုင်ဘူး။ကျွန်တော်မပြောရဘူး။ဒါမှမဟုတ်ခုတည်းသေးကြတာတူတူ။ပညာတတ်တယ်ဆိုတဲ့ဥစ္စာတော့ပိတ်ကောင်း
mien lu bae tiao phoe jiao chi de ai phoe jiao ga tua mien mu de tu ma ta lai jiao de te nei ja mien jiao mien jiao ga de ka ja ha tiao chi mien jiao lu de ko apoe yi ma apoe yi sei ma gao ya bae san phoe de ha khle ya de sei ma gao ga ba bi lu lu ka mien jiao lu ba bi lu mien jiao do ai do jiao da bo ya da gao yin do bi ai do mien jiao de ai do mien jiao da ba bi lu san phoe lu do ไอ้ตรงนั้นวาลอสุก็ได้สิบยินดีอุตุได้ขึ้นไอ้ลูกคิดตัวเองก็อย่างโหเว้ยเนเน่ดิเว้ยเนเน่ยังสิสิขึ้นได้ขนาดจ้ะโตเนี่ยมาชื่อเนี่ยเยี่ยงตามมาได้ลุงเนี่ยผมเนี่ยสิแค่มาไล่มันยาสุซ้อบ่าสิกองนี้จะเจียวแค่ไปเนี่ยไปเนี่ยจนบ้ามรัวจําแม่กองนี่อกูตาดิบ้าบ่อ๋อผู้อีกันกองไล่ตาเจียวลูกย่าดาหมดตะเคนเนี่ยมาเจียวลูกย่าดาหมดจนเอาเนี่ยมาจนเอาบัวอูจนเอาสุเจียวมาจนเอาถองจ้ะเลยล่ะตะเคนลูกน่
ကျောင်းနေပြီဆိုရင်တော့ကြိုက်ပြီဖြစ်စေမကြိုက်ပြီဖြစ်စေငါသိနေရမယ်ဆိုရောက်ကြောက်ဖို့ပြီးဆုံးပြပါဟုတ်လားအားကြောင့်လဲလို့ဆိုတော့အဲ့ဒါပြောတယ်ကွာမမဒီလိုမှကျောင်းသားရောင်ဆောင်ပြီးခမင်းချောင်းသားနေခေါ်တယ်တော်များတကယ်ကြွတာကျောင်းသားရောင်ဆောင်ပြီးခမင်းချောင်းသားနေတော်များတယ်ကွာကျောင်းသားဆိုရင်ကျောင်းသားအလုပ်ကိုလုပ်ကိုလုပ်
ไม่รู้ลูกสิดีเว้ยเจ้าหน้าของผมสมิตรครับพ่อเอาเด้นี่เจ้าหน้าบ่เป็นเลยแล้วเจ้าตัวนี้ดีกว่าเจ้าแล้วไม่ได้ละกาต่อสู้จริงไม่รู้สถานะเป็นละกาต่อสู้จริงไม่รู้สถานะเป็นโทรตามไม่จริงตามมาเลยอ่ะซะเฉยๆเลยเจ้าหน้าจ้องหน้าแต่เลยเซ็งสู้เซ็งแล้วคุณพี่บรรยาก็ตาอูคาดูเยอะตัวนี้ดิบ่ถูกเจ้าหน้าก็อาเชิญจริงสิส่วนไอ้ดิเจ้าหน้าของผมสมิตรเจ้าหน้านี่ถ้าเจ้าไม่รู้เชื่อล่ะงาตัวก็ท้าไม่
Baja Sati is a generation. English guy is a good year. He who loses his wealth loses much. He who loses his son loses more. He who loses his courage loses all. See, Osa told you that you are. I mean, I told you. We say, God, you told you me soon. Polo told you. That is told you me soon. Go me. Jobama, that is. That is Michio Jibama Yamildo. That is Yamara Yoga. Dave. That is Yoga Mara. That is Yoga Pura. I don't mind a pure solution. Pure on the air, baby. Mara on the air. ตันยงเนี่ยกูจะช้ากูสิตาเนี่ยมาจ้างกูเยอะเกินไปတော့ตันยงก็สิตาเนี่ยวินวาเลยจ้ะตันยงก็มาลูกสิตาเปี่ยวลูกสิตันยงด้วยสิตานี่อ่ะเผยไปเนี่ยอ่ะไอ้ตันยงก็จောက်โดมาตัวเนี่ยจ้างกูปุ้ยก่อนจောက်โดมาเผยไปอยู่นี่ไอ้เหรอเมมาล่ะเปี่ยวล่ะมายินไม่เกิดเนี่ยเปี่ยวยินไม่เกิดเนี่ย ตัดดิไม่ใช่แล้วดูโลกอายุทุกโลกมาชุบชะในโลกยุคที่ที่มาตัดดิชื่อได้เลยเมนาออกมาเพราะว่าไปในโลกตัดดิชื่อถ้าไม่ไปแล้วตัดดิอยู่เลยไอ้ตัดดิอยู่เนี่ยปัดตัวออกมาซาอุเลียเซมปัดดิสคาริสุโรอิงลานดีมาซิกิซาโรมาได้ดิดิโรโมเรียวานิโรอตันเสร็จดิโรอาเปเยเรคาโรมาช่วยเรซาริสเนเนลาซิเวจ้าไปไม่จ้าหรอกเนาะดิคันไหนมา ကျွန်တော်တို့ဟာကျွန်တော်ပတ်တိစကားကြီးကောင်းစေကွာတတ်တိဆိုတာပါလေတတ်တိဆိုတာပါလေတတ်တိဟာလူတိုင်းကတပြည့်ဂုံကိုမရှိချင်သေးဘူးတတ်တိကောင်းတယ်ဆိုတော့ဂုံကိုလည်းလူတိုင်းလိုချင်တယ်ဒါလည်းအသေးပဲရှိတယ်မဟုတ်လားဆိုတော့တတ်တိကြီးကအရာရာတို့ရဲ့ခြေတော်ကြီးအရာရာတို့ရဲ့ပင်မသေးဘူးရှိလို့ပဲပင်မရန်နေရရှိလို့တတ်တိမရှိရင်ဘာမှကျန်နေမှာမပေါ်နိုင်ဘူးတတ်တိမရှိရင်သစ္စာမရှိနိုင်ဘူးတ
Ari sati mahare. Jauh jangan Mima, berdua sati kau nelayan sama jauh bang. Mima di lepas sati kau nak. Jauh jari mah kau nampak. Cinohar, mama dia ni ini apa tu? Bro, ini tadi sok kau lekar rumah. Cino, cuma rosari mahare. Awe sok apa dia ni? Nenek dia ni, kain dia, nenek dia. Ikut memo, jisir kau nenek kau mija dulu. Mima jisual dua dia. Sana jika anggang apa dia ni? Ini apa tu? Jono, awam yang suatu kain nenek sa. Cino, ye boleh tu. Cino, gombi lo macam mana? Jadi macam, cina aku memang ini nak om. Jinai macam ni kerana dia boleh buat, perlu lesra buat. Lama sih, kama sih, lama sih, pama sih. Jangan yoma tau niu, siap dulu. Tahu tak dah, tahu semua jawab siap dulu. Nak apa ni ni, jepang mana? Siapa ni ni, Inggris mana? Apa awak ni, Wales ni? Janu lih ni ni, jari ni biru mana? Ini apa sih, om? Siapa kerja? Kelamari wujud aku memang. Terus apa mama paling ni wujud? Kama kerja aku, kerja kau sih. Aku kerja aku, sarida aku semua. Jualan tu leh, lagi leh, cina buat sih jenis kerja ni. Terus gula, tadi macam gula, ni apa aja om? Airi juga, saya main mam tu tadi sih. Main keliru leh, aja. Tadi sih kau ni main keliru. Terus tadi kau ni udah coba, cakup je ni sih juga. Enam orang klaim mau nak kuda ni tu. Ah, oke no, mau ini body boss amat ni. Ah, mainu. Hai mama, leh jadi ni, jadah ni, aku la orang cek biji. Kuasa kuasa, si kau ni sewa yang kau makan. Hei ma, ai kau tu mui la, ni sama bahari, hei la, hei la. Tadi bawa macam ni, hei, kalah mana juga le, jangan kau makan ni, pakau tu ada bahari mana, jin bahari. Ayo lah siapa ni? Tadi kau ni kan, bimari ni kau, kau ni ke? Lulu lulu main selar, macam mana? Cepat lulu ni ni, jin sangat jual letak di mana? No, jin sangat jual letak di mana? Tak kira ni,
Let them go and talk about it. American or even a child. Well, you know what? What's that? The government. They may have a child. Hamilu, see that at the poor. But he had name in Yakwa. The 80 domino. Yes, he's a week. But he near and near a father. I study near and near a father. Nelo, she canane go that way. Yalu, she does it. Same here, Yaman. Janu, get that the war. Yari, Kanaki. Damn it, what I'm going to do, Kaikari. Janu, I love you. Hi. Ha, there you go, Tara. Janu, teach you this. Eat the other. Give it Kanatu. You're going to jam it. Tarn, and the other. Tarn, hello. Don't you look, how about it? Time for the you want to. Time for you. Don't you think about that? Anyway, follow that one. Janu Sugar. Give me the way. Then I will. The Shadino. Keep by my family. Deliver. You see the family? Family. Put everybody single. You are really that much harder. That's a new team of all. That's for one. Mammy. Keep by now. Then it's coming. Then it's on a key. A few kind of thing. The Shadis out. Then the Laleman. Yeah, yeah. Then you're the Haja. Who was that? เดี๋ยวพี่ว่าไอ้ก่อนนี่ๆๆๆคาร์เรซีประมาณที่ปฏิลิซิตาซีทุกาอีๆๆๆพี่ก็มีมีเลยมีไอ้เฉยมาเจนเนี่ยตอนเนี้ยงานเนี่ยมันไล่ยังไม่ดูมีเลยก็เดียวมาดูแล้วมีอะไรกันน่ะสักครู่คาร์เรซีก็ดีป่ะตรงมาไอ้ตรงมาไอ้ท่านนี้ตัดอยู่เป็ดตรงไหนช่วงเสร็จตรงป่ะแล้วเอาคลีนี่เบลูนี่มาเลยงานอีกงานมีบาเบลูนี่มาเลยไอ้รู้สึกยัง ไปหาดีดีไม่จริงๆป้าได้ใช่มั้ยไอ้ตัวไหนตัวไหนมาตัดอยู่ซ้อเสร็จตรงป่ะซ้อเสร็จตรงป่ะเลยครับครับผมไอ้นี่มาเนเรกองอ่ะซ้อซิมิกูโกมงกงนี่โหเบลูตีอ่ะแล้วสุเย็นน่ะซะซาจิมาอ่ะกงมงกงนี่อ่ะดีกันเนเนแม่บามีดีบาดีตะเตยอ่ะมุดอกจิสละคัดลุกละไอ้นี่นอกจากละคาจ้ะเราตะเพียดีเนี่ยบะพิษละเนี่ยใส่ตัวละ อ่าแม่นกว่าดิเวทแม่นกว่าเนี่ยเป้เลยมึงหางกอเลยคุยว่าสอดยังอ่ะบ่มาโดนน่ะบ่รู้ล่ะก็ไม่รู้สัตว์นี่มาสอดแล้วไปเช็ดก่อนบ่มีสอดไปเช็ดยีนี่ปะปะสึกโลดิเสียอ่ะไอ้เนี่ยนอกเสร็จเสร็จแล้วสึกโลดิเนี่ยบ่ท้องเตะตีมงกุกุขึ้นกรุบมาเลยก็เอาน้องซึนๆขึ้นแล้วไอ้นี่โลขึ้นได้นี่ก็บ่ขึ้นโลดิสิโชจะบ่รู้ล่ะพี่เลยเสียสอดบ่ปอมแล้วกุกุโหโซอติ้นอาติบิจีดาเนี่ยว่าอ่านะบ่มาบ่ญาไอ้
ကျွန်တော်တို့ဟိုဟာတို့ဟိုရုပ်ရှင်ကတခုရှိပါတယ်။အဲ့ဒါအမိကြီးပါသားကောင်းများအဲ့ဒီမှာရတယ်ဟိုဟာတွေသူဟာအဲ့ဒီဒီဟာသူလာရပါအဲ့ဒါအဲ့ဒီတတိကျနာမဲ့ဇေဝတွေမကြအောင်ကိုလုပ်ပြီးသွားတယ်သူ့မြေလုံးမှာတစ်ဖက်ကမ်းပါတဲ့ဆိုမသိစရာဘူးကမ်းပါပြီးတော့မသိစရာဘူးဇုံးမပြီးတော့ထုတ်တာသူ့ပါလို့ရှိအဲ့ဒီဥစ္စာကြီးထားတယ်အားပြီးတော့တတိကုန်းနေတဲ့ဇေဝတွေမကုန်အောင်
ตัดติกงกว่าเออบันตัวตะคเนละกว่าครับเนาะไอ้นี่มาเสร็จไปเยอะจังเนาะจีนี่จองมาเลยอยู่ล่ะจ้ะซาเป็นงานหมดด้วยอ่ะซาเป็นจองได้ล่ะกูนี่จูนจองพ่นเสร็จแล้วอปั่นช่าตะบัดดิอี้อะลาซุงล่ะอัปโตวานานี่ล่ะแต่ใส่ชูลงมารู้ว่าวินลาดิยันดูดิ ดีบุเอ้ยดาริบาดีนี่แหละไอ้นี่มามาสุซาวกูจิไล่ซะฮ่าเดี๋ยวแกมาจริงนี่แหละตะตะเยกองนี้เนี่ยตีอําเภอเยซะนี่เนี่ยตะไล่ดิจ้างจบบ่นะตะคายาวซงเชื่อแล้วขอให้มากัดท่านตู้สบัวกูกูจะลาพูดไม่ใช่บอกว่าอเป็ดชะแล้วมาจองได้เอ้ยนายกูตู้เสร็จไปได้มะเนี่ยงาอย่างงาไหนตึ๊ดตู้ซะซาจิไหนตู้โอ้นะซาเนี่ยอลุยานี่ฮะนี่นี่ตะมีนี่นี่มาอกุอลุยานี่จองได้แต่คาจะเสียมาอกุไม่มีดาหรอกดอละเพ ชี้จริงแล้วมั้งเอาจ้ะเอ้าประมาณนิดซะนอกจากเราชี้จุบนะครับนอกจาก
ဒီနေ့ကဘာလဲဒါပါကွာငါမှာလက်မရရဟာဘာလဲရှိမှာကွာငါတကြီးကိုလူဒိတ်တန်ချတာဒါပါကွာမသိရလေရပါတယ်ကွာဘလို့လဲကွာငါသူ့ကြောင့်မှဖြစ်ဖြစ်တယ်ဒါကမင်းကလည်းကွာမလိုက်တော့ဘူးအောင်မယ်သိချင်မှာအားနာကြတော့ကောင်းနေအဲ့ဒါနဲ့ဟိုရောက်တော့ကြတဲ့ခါကျငါအဲ့လိုဆိုချင်တယ်မှာ79ပြန်မယ်နော်အေးပါငါလည်း79ပြန်ဟော79ကြတော့ကျွန်တော်အထူးအဲ့ဒါတော့ဖြစ်နေအထူးအိမ်သင်ကလည်းပြောဟာအထူးအ
ไอ้เจ้าล่ะมันเนี่ยนายอ่ะตู้เสร็จไปแล้วงาหน่อยมันเนี่ยงาหน่อยอ่ะมีดาบ่นายอ่ะตรึ่งเนี่ยมีเลยเหรอฮะโตก็ไอ้มันตะลอกเจ็บดีเมยอ่ะตอนบะจาวเลยไอ้เหรอโกเตยเนี่ยมาบาดาแม้มันไปอยู่ไปท่าจีบ่จีจีอึ้งขึ้นท่าจีตุ๊กเดียวแค่แกสนะจีตัดดิก็ไอ้ล่ะท่าจี อ๋อบ่ติดอีกชินเลยครับก็เนี่ยสาจิวินดาหมดกูโอ้โหติดไอ้ชินเนี่ยก็ก็เนี่ยสาจิวินดาหมดกูครับกูมาบ่เดียวได้ซีนิวไปเลยไอ้เหรอเมลุโน่หมอจีโหเล่นๆงาจ้ะมาเล่นๆสาจิวินก็อ้าก็ก็เลยนายโซเซตตาไปเอ๊ะเดี๋ยวอันนี้นายจ้ะมาตะคาบ่ขอเฮ้ขอนี่ ที่ไหนโทรมาเลยไอ้ท่านี้เนี่ยบ้ามาตัวบ้าแล้วถ้าว่าตัวจ้องบ้ามาเนี่ยมันจะฮ่าไอ้นี่มันก็ร้องงงอยู่ทีนี้พี่จะขาดแล้วจ้องบ้าจ้องได้ขนาดทีนี้ทําไมไอ้เหรอโหทีนี้เมนูอยู่บ้าบิดาเนี่ยปัดตัวอยู่บ้าบิดาตาตัวจ้ามาแล้วพี่ปาละก็ดารู้บิดาจ้องดุขก็ย่อมคิดตามอยู่ดารู้บิดาอมีบ้ากันนี่ซ้ายนี่แหละเตยเนี่ยตัวเองอ่ะโหซาวก็มาสู่อ่ะดีใจย่อมมาซาได้อังกฤษซะย่อมอังกฤษซะได้สินชาย่อมไอ้หลุพี
Yagin, let's not. I mean, now, ah, but look at the chilla. Chilla, the world, now, the world, see the Pajor, but then I know. Do we, whoever are your engineer, Lavi, Hala, Lila, Via, Leo, Paco, D. Hala, don't know, never come, not allowed to let him. ครับดูดิไปล่ะลาออกตัวเลยว่าสิงห์ติโยกงเต็มเลยสอพอราบ่ไอ้มาบ่ามึงอยู่ตาพี่ตัวมึงพอพี่บัญญาเจ้าเออตาเยมึงจ้องเล่นเต็มเนี่ยนะเนี่ยพี่ก็พูดจริงๆเล่นแต่ทุกคนเนี่ยมึงไอ้อยู่ซะมึงอยู่ซะเว้ยตรงน้องเสร็จแต่จะเมียลงมุล่ะสอพอกูมึงมีจนแล้วไม่เนาะจ้องมาเสียมาอยู่บ่พี่ทําเนี่ยเสียมาอะกูมาเอาล่ะพี่ซะใต้หมูกูอะกูจ้ากูมาเนาะดิไม่รู้เรื่องหรอกเสียมาบ่ยกอ่ะไปเลยซอดิพอแล้วติโยกงตัวตุ
Kamam Anika Lavi. Very you never know so much at all. Era Lemia, Miaraka, kind of support with Tom. And I'm beginning to know when I'm here to the question of good. Now I'm a fight out. And I thought, be there with my way. Yamaza, yes. You need that name, Homer. They catch up just one. Georgiana, that be near him. Sinisha. Conalza. Conal, how you have sent you to Utah? Sinisha. Sammy was Sinisha. Baby. I came up after that. Ari has a deal, Kayata deal. Kayata deal, she will get it. Take it up. Take it up. You know the name, yeah. Two die, you know. Yankee told you, I'm moving, I said, Yamu, you know. Why do you have it? Yankee and Naman, you go on. Everything is so singing it. Why, me, Eddie is a dog, same medium. They never made any deal. She's a good guy, she's a good guy, she's a good guy. I made a little more question. Said, I'm going to ก็เนี่ยก็ล่ะเข้าตรงนี้ขอล่ะที่เราไปเดี๋ยวฝืนน่ะการาดีคลาสครับเฮ้ยอ่ะเมนสุเต็มไปเลยสัมปันเดินเลยแค่ไปแล้วไปแล้วไปแล้วพี่เต็มเลยตะเนี่ยเอาได้ครับดีงาชอบแล้วล่ะพี่เอามาแล้วก็ตูเนี่ยขาแรงยันขึ้นได้ก่อนช่าอ่ะสู้ยาอ่ะมันเนี่ยไอ้นี้เนี่ยไตตันยาอีกคู่เลยกูตู่ต้องมาอยู่ช่าได้โหกองกังๆเลยยาวเนี่ยก็เป็ดเลยลั่นจ้ะอุ๊ยเสร็จเนี่ยยาวเนี่ย ปีๆนี่หลู่ล่ะอะเจ้าแกไอ้ชินนี่ตะหัวกะมีบาดิอานะเนี่ยไปกูเนี่ยเนี่ยเช็ดตรงนี้ชะเลยครับเว้ยจิรมาบาดิหลู่ล่ะบอลูกกันไอ้หลู่คาเลยหลู่นั่นจะตะราเจอแล้วเบลัวซะติเลยมึงโยเรตะโลมมาปิดลุกไล่เลยจาเลยอะหลู่เออแล้วเมียบาดิหลู่ล่ะจนพี่กันเลยเบลูกันก็ทัวมาติล่ะ
ไอ้รอดูเมรีญาสนะจีสาริตตัตติเมรุอกုံโลเปลี่ยนจีนะสาริตตัตติกองในดิเสกาตัตติกองในดิเสกายาตัตติกองใจสาริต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 
ไอ้တော့ပြောကျင်တာကစာဖတ်တယ်ခါကတော့ဟောဒီစကိုင်းစူလူဟာမျိုးကြီးကာယပတ္တိဖွံ့ဖြိုးတဲ့ဥစ္စာမျိုးကြီးတဲ့သာရိစ္ဆာပတ္တိဖွံ့ဖြိုးတဲ့စာမျိုးကြီးရေရှည်ခံတဲ့ပတ္တိမျိုးကြီးအဲ့ဒါတို့ကြီးပြောတာနောက်ဆုံးဖြစ်ရဲ့လေးတစ်ခုတည်းနဲ့ကျွန်တော်ဒီကိုချုပ်အဲ့ဒါပါလဲဆိုDid I digest my bike? The best advice I ever had. I got my bike. The name of the dog, you know, coming in, you are so jolly to Jenna. Swimming is a free bar of rubber, waiting to wait in it. To a door and Kuma, the door that you took my one, Lulua. No, the one coming in, Lima, who go with a bushata. Sara, a chaku, the more than you want, dear. Leave it, go with my house, Baba, the poor. The Baku is in Bayan, Kuma, start out here.သူကတော့ရတယ်6ပဲနေအဲ့6ပဲနေတယ်ပို့ဒါမဲ့အဲ့လိုမဲ့6ပဲနေရတယ်နည်းနည်းလေးတော့သုံးလို့ရဟာတူတယ်ရုပ်ရှင်လိုပါလေးကြည့်တယ်ဒီရဲမှုတွေပါလေးစားတယ်အဲ့လိုနဲ့ဒီရင်ကဘယ်လိုဖြစ်လဲလို့ဆိုတော့တနေ့မှကျတော့သူက6ပဲနေတယ်သုံးမယ်ပေါ့ထွက်လာတဲ့လမ်းမှာမာတွေ့တယ်လူတစ်ယောက်ကတွေ့ခေါင်းလက္ခဏာပြပေါ့ကျွန်တော်ဗမာမှာလက်ကလက်ကိုကြည့်ပြီးလက်ပေါ်ကအရေးသေးကိုကြည့်ပြီးတော့ဖတ်တယ်လို့လက္ခဏာဟောလို့ကောင်းရဲ့ပုံပန်းတာကိုကြည့်ပြီးတော့ဟောတဲ့လက္ခဏာကောင်းလက္ခဏာပြညာကြည့်ပြီးအဲ့တော့သူကဒီကောင်ကလမ်းပေးမှလေအယုတ်ရေးတာကျွန်တော်လက္ခဏာဆရာကြီးမှလက်မှလက်ပုံကြီးရေးပြီးအသက်လမ်းကြောင်းအာရုံလေးကဘာလေးကနဲ့ရေးတယ်လို့ပေါ့သူကလည်းကောင်းပုံကြီးကမှတ်ညာအစိမ့်ပိုင်းဘာအစိမ့်ပိုင်းညာအစိမ့်ပိုင်းပေါ့ထိုးထွင်းညာအစိမ့်ပိုင်းဘာညာအဲ့ဒါတွေရေးတာပြီးတော့မှဆက်ပြစိတ်ဓာတ်လေးပေါ်မှာတက်မတက်ရပြီးတော့သင်ရဲ့ဘဝကိုသိကျင်လားသင်မှာပါလာတော့ပါရမီကိုတွေ့ကျင်လားသင်ရဲ့ကောင်းကိုကြည့်ုံနဲ့သင်အတွက်အနာကလမ်းကြောင်းကိုဖွင့်ပေးလိုက်မယ်ဘာညာလမ်းပေးလိုက်တော့ဆက်ပြီးတယ်ဒီနားကြားရောကောင်းအဲ့တော့6ပန်းတည်းတဲ့နဲ့သင်ရဲ့ဘဝလမ်းကြောင်းမျိုးတွေ့အောင်ဟောပြလိုက်မယ်လာဆိုင်ကြမှာပါ냐ပေါ့ဆိုတော့ तू ကပြောတော့ကောင်းက तू ကရုပ်ရှင်လေးရတယ်ကြည့်ရှင်လေးရေခဲမုံစားကောင်းမှာအဲ့လိုရှိနေ तू ကအဲ့လိုပြောတာ तू ကသူ့ခေါင်းလေးကိုဘယ်လိုလုပ်အောင်မသိပဲဖြစ်ကြည့်ရကောင်းလားမကြည့်ရကောင်းလားဆိုတော့နောက်ဆုံးအနာပါတော့သွားကြပါကျွန်တော်ခေါင်းလေးကြည့်ပြပါခင်ဗျာဆိုတော့လူလေးရဲ့မင်း6ပန်းတည်းတဲ့ဟုတ်ကဲ့ခင်ဗျာသူ6ပန်းတည်းကိုပြေးလိုက်သွားပြီပေါ့ तू ကဘာဟောမှမသိဘူး तू ကခေါင်းလေးတောင်းနေကြောင်းလို့ရှင်းဒီ memory bank ဒီမှာမှန်ရဘူးခေါ်တော့ပါညာရှောက်ပြီးတော့ဇက်ကရှောက်တာအာရုံစားပါဘယ်လိုပေါက်တော့ပါညာပေါ့ကွာအဲ့လိုပြောလို့ပေါ့ကျောင်းကပြီးနေဦးပါပြီးဘေးကမှန်ရဘူးတော်လေးကောင်းတယ်နေ့မက်ခေါ်လင်းဆိုကြားဘူးကျွန်တော်မကြားဘူးမက်ခေါ်လင်းဆိုရှိတယ်ပါတူရဲ့မှန်ရဘူးဟာဒီရောက်ကျဲဦးကိုထက်ချန်းခွင့်ကတ်ထားတယ်ဆိုတော့ကြီးတယ်လေမင်းမအဲ့ဒီဘောပါတယ်ပါတယ်ဒါပြတော့မင်းစာဖတ်တာလားဒူရီကောအဲ့လိုကြီးစာဖတ်တာဆိုတော့နည်းနည်းဖတ်ပါတယ်ပေါ့ပါရီဖတ်တော့မုတ်စီဂျပ်ကျွန်တော်မှတ်ဂူဂိကြောက်ရပါပါတိုင်းဝတ်စုလိုဟာမျိုးပေါ့ပြောရသေးဘူးဓာတ်ရောက်အဲ့ဒါမျိုးဖတ်တယ်အဲ့မှာသူက rubbish အပိုက်ကြီးတယ်ကွာဟာတော့ဒီပုံဘူးပါဒီကောင်းမှာတမန်ကောင်းမှုတော့ကောင်းတဲ့ကောင်းတယ်အပိုက်ကြီးစွတ်မထည့်နဲ့အပိုက်တောင်းမလို့နေကွာကောင်းတဲ့ဥစ္စာထည့်ရပါလေဒီငါတော့အဲ့တော့ဘူးလေမေကောင်းလို့တမန်ကောင်းလို့မဟုတ်အဲ့လိုမဖြစ်ပါဘူးအမိုက်တိရှောက်မဖြစ်ဘူးလက်ပြတော့မင်းဖတ်လို့ရှိရင်ခုတည်းမင်းပြောလိုက်တာဘာသာဥပ္ပတ်ပါလဲကြာကြနာနာဖတ်ဒါလေးတစ်ခုတော့မင်းဖတ်တာမင်းကြည့်ပေါ်လိုက်တယ်ဒါဆုပ်ပြောလိုက်မှပြောဟိုကလည်းဘယ်လိုမှမသိဘူးအဲ့တော့ तू ကဒါနဲ့၆ပဲပြီးတော့ပြင်းပြီပြန်လာတယ်တရားဥပ္ပတ်မှာရေဝဲမို့လားမသာရုပ်ရှင်လည်းမပါဘူးပြန်လာဒါမှသူ့သိတယ်မင်းနဲ့ဖြစ်လာလို့ဆိုတော့ဒီမင်းကောင်းမှာပေါ်တိပေါ်စာကောင်းမှုပေါ့ကြာကြနာနာဟိုအမိုက်တိမထည့်နဲ့ပါတယ်ဒါပြတော့နောက်တော့မင်းခေါင်းထဲဘေးစားဥပ္ပါကြည့်ရနေတဲ့ဖတ်ဆိုင်ရေခေါင်းထဲအပိုက်တွေမရှိနေပါဒါလည်းတွေ့
ตุ๊เอ้อตุ๊อิงลามาก้องน่ะเนี่ยนายนี่ดิกูเนี่ยมาไถ่มาสายได้ไปก้องไปส่งเลยตั้งแต่หัวกูนี่ไปดิยาสายได้กูนี่หลุบกูยาสายได้กูหลุบกูมาตั้วได้ขนาดตัวตาวเก็ดหลอกดิตั้วดิจี้งั้นเนี่ยตั้วบาตั้วสาเลยเก็ดหลอกกว่าดิกัดซื้อดิบาตาวดิตาวซื้อดิตี้ดิตั้วอซวยแล้วเนี่ยบาจี้เลยสอไม่ก้อนี่กูตั้วตั้วสิชอบไม่ก้อนี่เสียงไม่ก้อนี่สมัยไอ้สาวท้าจินเนี่ยบ่ง่ายหรอกกูอ่ะสาวจี้ก็ไม่รู้เนี่ย
ยาซินจอผัดตึกวีลงอาจินอตึกโกวีซาลงเปียอ๋อตึกเจ็ดดิตึกเองก็นะงามบ่ฮู้ดิมานะไม่อยากอู้ก่อนนะซอมนี่เนี่ยต้องไอ้จอป้าบิเปลี่ยนไปไปไล่ได้ขะยาโหใส่ได้กะยูเนี่ยตีบ่าวลีเนี่ยแม้ผัดลงเปียอู้ก่อนอะตึกเดะเนี่ยจะผัดลงเปียอู้ทุบเดะกว่าซาอะไรเนเน่เข็ดดิชี้ผัดดิอะเจ้าอย่าเลยวีลงนี่กว่าเอ้อไม่ดีซาอู้ผัดจิไปไล่ดอกมะลามะกันตะไม้ซาอู้ไปไล่ไปไล่ดอกมะลามะกันซอตั่ว ทุกขิเนี่ยมะลามะกันทำไมตาตัวนี่เลยปีไล่တော့มะลามะกันสอตัวจนจะปันขึ้นดูโหลหาดูถ้าซะบล่ะขึ้นดูโหลหาดูเอ้าล่ะเนี่ยกูขิเนี่ยมะลามะกันสอตัวไม่ซื้อเลยซื้อไม่ซ้าบ่ล่ะไอ้หมาไอ้ยาซะไปแล้วจนเราหาหนักกูอ่ะอาชิงยาได้มาอ้าละเนี่ยอาชิงเนี่ยไส้แต่ซาวตัวนี่เนี่ยไอ้กูสอนจ่ารอดอาชิงยาซาวตัวนี่ดาวจ่ารอดจ่าจ่านานๆผัดเลยจนไอ้จ่าจ่านๆผัดจ่าจ่านๆผัดซื้อหาได้ไม่ก้าวอ่ะตะกาบ่าวอ
ไอ้เนเนมาจนเอาตะมาปาปอซื้อยุ่งมาจนไม่มีผิดไปแล้วจ้ะแต่ต้องเสร็จมาจนอริยะนี่ก็สุดต่อกูเลยดูความนี้ป่ะไอ้อันนี้ตึกไปไอ้เราจนบัวมาอ่ะจนกูรู้ตึกลาแกได้ဥစ္စာนี่เปลี่ยนไปซื้อลาจริงเนี่ยเพิงก็ปั้นแล้วไม่ตีတော့ဘယ်သူမှလည်းမตีတော့တဲ့ဘယ်ရောက်သွားမှလည်းမตีရတော့လမ်းမေးကခေါင်းနဲ့ခန္ဓာဆရာပြောက်ပါပြီးတော့၆ပဲကြီးနဲ့ပြေးလိုက်တယ်အကြံပြန်ကြောက် ကျွန်တော်ဒီလိုဖြစ်လာတာပါအဲ့ဒါပါလေဆိုခေါင်းကြီးအမိုက်တောင်းမဟုတ်ဘူးသူ့ရမှာဖြစ်တယ်ဘာသာမှုကတည့်တဲ့နာဖတ်ဒါလေးပါပဲပြီးတော့မှအောက်ကအဲ့ဒီတည်းမှတ်ချက်ရခုတဲ့သူဟာတဲ့ဆိုတာအင်္ဂလာမှာရှိတဲ့ဘာသာရေးတော့မှအိတ်ထားတော့ဝင်းကြီးဖြစ်သွားတယ်အဲ့တော့ကျွန်တော်ပြောချင်တာခင်ဗျားတို့ဒီနေ့ဒီနေ့အမိုက်တောင်းမလို့ဘူးကိုကောင်း ဒီဖြစ်တဲ့ကြာရမယ်လို့ကိုကောင်းတဲ့အမိုက်တောင်းမလို့ပဲနဲ့တကယ်ကောင်းတဲ့ဥစ္စာရွေးချင်ဘုရားဆရာကိုဖိနေပြောသွားလို့ချက်သွားလို့ရှိရင်ခင်ဗျားတို့ကကောင်းပြီကိုဖားတဲ့နောက်စစ်ကြီးနဲ့ဘဝကိုဒီဖောက်နိုင်တဲ့ယောက်ျားကောင်မိန်းမများဖြစ်ပါစေကုန်သတည်းကိုသားကိုသမီးကိုကိုယ့်ရဲ့နောက်စစ်မြောင်ပြစ်တည်ပေးနိုင်တဲ့အကုန်းစွာရှိသောယောက်ျားကောင်မိန်းမများဖြစ်ပါစေကုန်သတည်းလို့သူတော်ကျွ